ဖိုင်းတရားအာယုံပြုချမယ်ဗျာဒီနေ့သာသနာတော်နှစ်2555ခုကောဇာတက္ကရာ1383ခုနှစ်တဘောတွဲလာဒီနေ့ကရနေ2012ခုနှစ်ဖေဖော်ဝါရီလ9ရက်တန်ခါလေးညကျန်းအချိန်ရံဘုံမြို့စက်တရေဆောင်မဟာဝိဇယစေတော်မြတ်ဘုရားဝင်ဓမ္မယုံကြီးအတွင်း၌မဟာဝိဇယစေတော်မြတ်ဘုရားကြီးအားသတ္တော်ထင်ရှားမြတ်စွာဘုရား၏ခုံကျေးဇူးတော်အနန္တဝအာယုံပြည့်ဖြင့်28ကျင်းမြောက်အာမိတဓမ္မနထာနာတို့ဖြင့်လင်းမြတ်ကိုရပူဇော်ကြသည့်ဗုဒ္ဓပူဇာမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျိုးစားပြုလုပ်အားထုတ်နေကြတဲ့အခါမှာဗုဒ္ဓပူဇာဓမ္မပူဇာအဖြစ်ဖြင့်အမယပွဲအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောတရားကိုင်ဆွဲအောင်ရမြဲတရားတော်ပေါ့မဟာဝိဇယဆိုတာကိုအောင်တဲ့သဘောပြတာကိုတမ္ပဏတံပေးရဝိညာဉ်အကုန်လုံးအောင်မြင်တော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားရဲ့ကောင်းကိုတရားကိုင်ဆွဲအောင်ရမြဲဆိုတဲ့တရားနဲ့ပူဇော်ကြမယ်ဗျာသမ္မောလောကေသမုပ္ပန္နောဒုက္ခာယတ္တပပါဏိနံလောကေအတိမကုအရှုပ်ထူ၍အပူပေါ်လှဤလောက၌သဗ္ဗပါဏိနံတယောမကျွန့်ခပင်အုံသုံးလုံးစုံများစွာတတ္တဝါတို့၏ဒုက္ခာယလောကုတ်လောကီမလီချမ်းသာကောင်းစွာပွားတို့အကျိုးများစိန်တော်မှဒုက္ခာယမြတ်မောတမလွန်နိဗ္ဗာန်ချမ်းသာကောင်းစွာပွားတို့အချိုးများစိတ်တော်မှာဓမ္မောမေဖို့နိဗ္ဗာန်ဓမ္မခါဟုဆရံပိုင်းခြားမြတ်တရားတည်းဓမ္မောတတိပညာဥစည်းကားဖြင့်ကောင်းစွာကျင့်အပ်တရားမြတ်တည်းသမုပ္ပန်သောကောင်းစွာမတွေ့ဖြစ်ထွန်းပေါ်ခဲ့ပါသည်တတိဓမ္မဆိုတာလောကဝအနာယူဖို့လို့လောကထဲမှာပေါ်ပေါက်လာပါလေအတိမကူအရှုပ်ထူ၍အပူပေါ်လှဤလောက၌အတိမကူဆိုတာအဝိဇ္ဇာကိုပြောတာအရှုပ်ထူ၍ဆိုတာကတဏှာကိုပြောတာအဝိဇ္ဇာတဏှာဥစည်းနေတဲ့လောကထဲမှာသတ္တဝါတွေချမ်းသာဖို့အတွက်ဓမ္မပေါ်လာပါလေ။အဝိဇ္ဇာတဏှာဥစည်းတဲ့လောကဓမ္မကြတော့တတိပညာဥစည်းတဲ့ဓမ္မအတိအပေါ်ကအရှိကရောမောပြီးတော့အဝိဇ္ဇာတဏှာမောင်တဲ့မှာအဲ့လိုနေရတာကိုလောကအဝိဇ္ဇာတဏှာဥစည်းတဲ့ပုံစံနဲ့အတိအပေါ်ကအရှိလောမောဖြစ်ပြီးတော့ထားတာကိုလောကအဲဒီလောကကိုထိုးပေါက်ပြီးတော့အရှိအပေါ်ကအတိလောမောပြီးတော့တတိပညာဥဆောင်ပြီးတော့အဲလိုဆန်းဆောင်နေတာကိုဓမ္မဓမ္မကိုဥဆောင်တာကတတိပညာလောကကိုဥဆောင်တာကအဝိဇ္ဇာတဏ္ဏ။အဲရအဝိဇ္ဇာဆိုတာမောဟကိုပြောတာပါ။တဏ္ဏဆိုလောဘကိုပြောတာပါ။လောဘမောဟဥဆောင်ကလောကပါ။ဓမ္မတတိပညာဥဆောင်တာကတော့ဓမ္မပါ။အဲရဓမ္မနဲ့ဒါဗုဒ္ဓကိုပူဇော်နေကြတာဓမ္မအရင်းရောင်လောကထဲမှာအခါခါသိမ်းထွန်းလင်းတောက်ပြောင်တဲ့အရင်းရောင်မဟုတ်ပါဘူးလောကထဲမှာအများအပြားအဝိဇ္ဇာရဏမောင်လို့လွန်မို့ပြီးတော့နေတာပဲများပါတယ်ဘယ်ပုဂ္ဂိုလ်ထွက်ရမှန်းမလဲမသိ
ที่อาบูดีโลกาลองไปลานจังหวัดตัวอย่างมามาเลยมิติกูหากว่ามาเกินด้วยละอามองได้มาเนี่ยละจ้าบ้านที่โลกาอามาวุฒิพ่อพี่ละธรรมะบ่อละละเชิงอาถิ่นเลยอมตะเนี่ยบ้านเลยเชิงอาถิ่นเลยอมตะเนี่ยบ้านเลยพระเจ้าบ้านดูโลกาเนี่ยมาอะไรกูตุกันก้าวหน้าละเยรนานิตันเนี่ยติกุตุกะลงกังเกจาลตาดนานิตันเนี่ยติกุตุกะลงกังเกจาลတွေ့ကဲจုံเกลาเรเยรนานิลาတွေ့จาတွေ့ကဲจုံเกลาเรตาดนานิลาတွေ့จาลันจองยีရှင်ရှင်ยีปอบ่องนี่แหละคามามิมิโดลูลาผิดจาบาดทับปอกกองๆတွေ့นี่แหละธรรมะဆိုတာမက်ဖို့နိဗ္ဗာန်တမက်ခံဖို့စေရန်ပိဉ္စမြတ်တရားမက်လေးပါးရဲ့ဖို့လေးပါးရဲ့နိဗ္ဗာန်ရဲ့အဲ့ဒီ၉ပါးကိုတော့လောကုတ္တရာတရားလို့ခေါ်ပါတယ်တမက်ခံဆိုတာတမက်ခံတာကပရိယတ်တရားကိုပြောတာပါပရိယတ်တရားနဲ့ပฏิဝေဒတရားဆက်သွယ်ပေးတဲ့အလံကြောင့်ကပฏิပတ်တိလက်တွေ့ကျင့်သုံးခြင်းသီလကိုလက်တွေ့ဖြည့်ကျင့်ခြင်းသမာဓိကိုလက်တွေ့ပွားများခြင်းဘုသဒ္ဓနာတရားလက်တွေ့ပွားများခြင်းသိက္ခာ300အကျင့်မြတ်ကိုလက်တွေ့ဖြည့်ကျင့်တာပฏิပတ်ပရိယာနဲ့ပฏิဝေဒကိုဆက်သွယ်ပေးတဲ့ပฏิပတ်တိဓမ္မလည်းအလိုလျောက်ကျုံးဝန်ထားတယ်အဲ့တော့ဓမ္မတတိပညာဥစည်းကအပြင်ကောင်းစွာကျင့်အပ်တရားမြတ်သည်လို့လက်တွေ့ကျင့်သုံးရမယ်တရားပါပေါ်အောင်လို့အနက်ကိုအဲ့လိုပေါ်လာတော့တတိပညာဥစည်းကအပြင်ကောင်းစွာကျင့်အပ်တရားမြတ်သည်လောကကိုထိုးပေါက်နိုင်တဲ့တတိပညာရှိရထားပြီးလက်တွေ့ကျင့်သုံးအားထုတ်တဲ့ဓမ္မဒီဓမ္မဘာလို့ပေါ်လာတာလဲဆိုချမ်းသာဖို့ပေါ့မြတ်စွာဒုက္ခရှိနေကြရဲ့ဒုက္ခအမှန်လွတ်ဖို့ရန်ဧကံတရားပေါ်လာသည်ဝေရတဲ့ဒုက္ခနာရတဲ့ဒုက္ခသိရတဲ့ဒုက္ခဒုက္ခတိဘဝရောက်တာတော့မတတ်တာသင်္ခါရဒုက္ခကအမြဲတမ်းရှိနေတယ်စိတ်ထင်းမတက်လို့ကိလေသာကြောင့်ကြည်ရတာမောင်တဲ့ရောက်ပါလို့မလို့တင်တာလေးလုံးပြီလို့အပေကိုရောက်ရပြန်တော့အပေမှာဘယ်တော့ကြာအောင်ဒုက္ခခံရမယ်ဆိုတော့လည်းမှန်းလို့ကမရဒုက္ခကလည်းဘယ်အတိုင်းအတာတိဘယ်တော့ထိအောင်ခံရမယ်ဆိုတော့လည်းမှန်းလို့ကမရအဲလိုအပေဒုက္ခတွေဒုက္ခတွေလွတ်ပြီးတော့ကျန်တာရှိမှရဖို့တရားဆိုတာပေါ်လာတာဒုက္ခဒီတန်းလွတ်လို့မရဘူးဘယ်သူမှလာပြီးလက်ဆွဲကယ်လို့ရတာလည်းမဟုတ်ဘူးဒါကြောင့်များစွာဒုက္ခရှိနေကြရဲ့ဒုက္ခအမှန်လွတ်ဖို့ရန်ဧကံတရားပေါ်လာသည်အဲ့ဒီတရားကိုမြတ်ဗုဒ္ဓကပေါ်ထုတ်ပြီးဟောကြားပေးတာပါဒုက္ခကိလေသာကိုအပူငြိမ်းရန်လမ်းကြောင်းမှဧကံတရားပေါ်လာသည်ကိလေသာကိုအပူငြိမ်းရန်လမ်းကြောင်းမှဧကံတရားပေါ်လာသည်ဘဝမှာပြန်ဖဲကဒုက္ခနဲ့ကိလေသာနှစ်ခုပဲဗျာတွေ့ရပေါင်းလိုက်ရင်လောကအဆိုးတွေအလုံးတွေ့ရပေါင်းလိုက်ရင်ဒုက္ခနဲ့ကိလေသာနှစ်ခုတည်းမှာအကျုံးဝင်ကြပါလေဒုက္ခနဲ့ကိလေသာနှစ်ခုမှလည်းဒုက္ခကိုကိလေသာကကျိုးကင်ထားတာပါဒုက္ခဟာကိလေသာလက်ထဲမှာပါတကယ်အဆိုးဆုံးကကိလေသာဒုက္ခဆိုတာကပယ်လို့မရဘူးဉာဏ်နဲ့တအနိုင်ယူရတဲ့အရာကိလေသာကပယ်လို့ရတယ်ကံခွာတင်းချုပ်ပဲရှားလို့ရတယ်အပမရာခေါ်တဲ့တတိဝရိယဆောင်အားကကိလေသာကိုကံခွာတင်းချုပ်ပဲရှားအနံယူ
နောက်ဆုံးကြတော့ညံပေါ်ပြီးတော့ညံနဲ့လုံးဝပယ်ဆွန့်လို့ရတယ်ကိလေသာကပယ်ဆွန့်လို့ရတယ်ရှောင်တင်းလို့ရတယ်ဒုက္ခရှောင်တင်းလို့မရဒုက္ခဆိုတာရှောင်တင်းလို့မရညံနဲ့သာအနာယူလို့ရတယ်ဒုက္ခကပယ်လို့မရပြင်တူမှာအစိတ်မပါဘူးရဒုက္ခမှာအစိတ်မပါဘူးဒုက္ခသတ္တနဲ့တော့ပယ်မရောရဘူးပြစိတ်သာချပြကိလေသာပယ်လို့တော့ရတယ်ခွာလို့တော့ရတယ်ပြဒုက္ခဟာပယ်လို့မရဘူးဘုန်းကြီးဦးကြီးအဟံနဲ့တပါးလုံးနေတာကြီးပေါ့ဒုက္ခပယ်လို့မရဘူးရှင်ဘုရားအဟံဆက်လို့ပါအောင်ဘုရားဧဝကွာမယ်ကန့်တော့လို့ဝါမှာပေါ့ကွာသို့တော့ဒုက္ခကထွေးခါမတုံးပါဘူးဗျာထွေးခါမတုံးပါဘူးဗျာထွေးခါမတုံးပါဘူးဗျာပရိသတ်အရင်မှာတွေးထွေးရိုးထုံးစံမရှိသူပဲတင်းလိုက်ပါဗျာပဲတင်းလိုက်ပါဗျာထွေးခါကြီးတင်းလိုက်ပါဗျာမေတ္တာရခံတောင်းပါပါလေဗျာစီကိုစီကိုပါလေဗျာဒုက္ခဆိုတာကပယ်လို့မရဘူးဗျာဉာဏ်နဲ့သာအနိုင်ယူရတာဗျာပယ်လို့မရပြီမဲ့ဒုက္ခကအစိတ်မပါဘူးဗျာခုနကဘုန်းကြီးအဟံလုံးနေတဲ့ဒုက္ခကအစိတ်မပါဘူးဗျာဒီမှာရေးရှိတယ်ဗျာမလို့ဘူးဗျာဒုက္ခကအစိတ်မပါဘူးဗျာသူကြောင့်တော့အပယ်မရောရဘူးဗျာဘုန်းကြီးဦးကြီးလုပ်တဲ့အဟံနဲ့တပန်းလုံးနေတဲ့ဒီဒုက္ခကစိတ်ချအပယ်မပို့ဘူးဗျာသူမှအစိတ်မပါမှမပါပဲဉာဏ်နဲ့အနံယူလို့ရတယ်ဗျာဉာဏ်နဲ့ပဲအနံယူရပါတယ်ကိလေသာဆိုတာကပယ်လို့တော့ရတယ်တို့တော့သူမှအစိတ်ပြင်းနေပြကိလေသာကအစိတ်ပြင်းနေကြအဲရောက်သူကြောင့်အပယ်ကိုရောက်နိုင်နေပြပစ္စုပန်ပါလေဘယုတ်ဒုက္ခဒုက္ခမျိုးစုံပြဒနာမျိုးစုံသူအကုန်ခံပြီးမယ်ဗျဒုက္ခကပယ်လို့မရဘူးညာနိတာအနိုင်ရရတယ်တို့တော့အစိတ်မပါဘူးသူကြောင့်အပယ်ကိုမရောရဘူးကိလေသာကပယ်လို့ရတယ်သို့တော့အစိတ်ပြင်းတယ်သူကြောင့်အပယ်ကိုရောက်မယ်ဒီစောပါမှာလည်းဘယုတ်ဒုက္ခဒုက္ခမျိုးစုံတွေမရှုနိုင်မရှိနိုင်ဒုက္ခမျိုးစုံတွေမျိုးမျိုးရအောင်သူဖန်ပြီးမယ်ဘဝမှာပြင်းနေရတဲ့ပြင်ပဲကအဲ့ဒီနှစ်ခုပဲဗျဒုက္ခကိလေသာစကားနဲ့ခွဲပြောရင်တော့အများကြီးပေါ့ဗျာတရားသဘောနဲ့တရားပေါင်းကြည့်ဒီနှစ်ခုလည်းပါပဲဗျာမြတ်ဗုဒ္ဓဆိုတာအဲ့ဒီကိတ္တသမန္တမြအကုန်လုံးဝါသနာနဲ့တကွာအကုန်ပယ်ပြီးပြီဒါကြောင့်အလွန်ငြင်းချမ်းတော်မူတယ်ပေါ့ဗျာကိတ္တသအကုန်နိုင်ပြီးပြီအောင်ပြီးပြီဒါကြောင့်မဟာဝိဇ္ဇာပေါ့ဒုက္ခကိုတော့ပယ်တာတော့မဟုတ်ဘူးတိုးတော့အနိုင်ယူတဲ့ဒုက္ခကိုတော့ညာနဲ့အနိုင်ယူတယ်တတဝရီလူတွေမျက်နှာပြက်ကြတာဒုက္ခကြောင့်မဟုတ်ဘူးဗျကိလေသာကြောင့်ဗျဒုက္ခကကိလေသာနဲ့တွဲရင်အယံစွာတယ်ဗျအေးပပောက်ကြရလောက်စွာတယ်ဗျကိလေသာနဲ့တော့ခွာထားစမ်းကြည့်ပါဗျာအပမဒ္ဒဆိုတဲ့တတိဝရိယကိလေသာကိုအရနိုင်တယ်ဒါကိလေသာခွာထားလိုက်မယ်ဆိုရင်ဒုက္ခကအယံသဘောကောင်းလာရညာအောင်မှဒုထောက်ပြီးတော့ကုသိုလ်နဲ့လာပေါင်းတယ်ဗျ။ဘွားမြင့်တော့ကသုံးမဘူးနဲ့ခွာခဲ့တာလေအတိတ်ကုသိုလ်ကံစေမျိုးလည်းပါတယ်ခန္ဓာနဲ့မကင်းနိုင်လို့ဒုက္ခတစ်စိမ်းလည်းပါတယ်ပုထုဇဉ်နဲ့မကင်းနိုင်လို့ကိလေသာရံသူလည်းပါတယ်ဆွေမျိုးရဲ့တစိမ့်ရဲ့ရံသူရဲ့လို့သုံးမျိုးပါလာ။ဘွားမြင့်တော့ကမူခဲ့ရတာဒီဒုက္ခကိလေသာနှစ်ယောက်ပေါင်းပြီးထောင်းတာခံခဲ့ရလို့ပေါ့ဗျာ။အတိတ်ကုသိုလ်ကံကလူဘဝခန္ဓာကိုအချိုးပေးလိုက်တော့လည်းပဲဉာဏ်ကမပါသေးဘူးဗျာ။ဒုက္ခကိလေသာကဉာဏ်နဲ့မှအနိုင်ယူလို့ရတာ။ဉာဏ်မပါရင်အနိုင်ယူလို့မရသေးဘူး။ကလေးလေးမှကကုသိုလ်ကံကြောင့်မလို့လူဘဝရောက်လာပြီနဲ့သူ့မှာဉာဏ်ကမပါသေးဘူးအတိတ်ဘဝကတတ်ပညာတွေတတ်ခဲ့ပြီမဲ့
ဒီဘက်ကိုပါမလာဘူးဗျအတတ်ပညာကဒီဘဝတုန်းကခန္ဓာခြုံထဲမှာခိုးနေတဲ့ခြုံခိုးတ냐ကြီး၃ယောက်ပူခြင်းရယ်နာခြင်းရယ်သိခြင်းရယ်ဆိုတဲ့ဓမ္မကြီး၃ယောက်ကလူရည်တိုက်ခိုက်ဖြစ်စီပြစ်ထားခံရလို့ပါသွားတယ်ဗျအတတ်ပညာဓမ္မတဲ့ထဲပါသွားတယ်ဆိုတော့လောကပြောနေကြတဲ့ပညာရွှေအိုးလူမခိုးအတတ်ပညာတနာတက်ခါမဖြစ်နိုင်တော့ပါဘူးပညာရွှေအိုးလူမခိုးပဲအပြင်တခိုးတာမခိုးတာပါဗျာခန္ဓာခြုံထဲမှာခိုးနေတဲ့ခြုံခိုးဓမ္မကြီး၃ယောက်ဓမ္မ၃ယောက်ဟာဒုက္ခပဲလေဗျာဟိုနာတေးဒုက္ခကြီးသူ့ကိုဓမ္မ၃ယောက်လို့တင်စားပြောတယ်သူ့လူရဲ့တက်ခါဖြစ်စီပြစ်တာခံခဲ့ရလို့ပါသွားတယ်ဗျာဒီဘက်ကိုပါမလာဘူးအတတ်ပညာကိုပိုင်တော့မဟုတ်ပဲနဲ့ဧည့်တယ်ပါလားခဏငါးတတ်တဲ့အမှားပါလားဒါကြောင့်လေဒီဘုရားရောက်တော့တခဲကိုအာအာလေးအနာလေးဗလာတုံညာလေးလုံးလုံးဖြစ်သွားတယ်ဗျာပညာသင်ရဘွာလုံးကပြန်ဆရအောင်ပါဗျာဘွားကဇာကလေးလေးမှာကပညာကမထင်ရှားသေးဘူးဗျာအလွန်ပင်ပန်းနေတဲ့အတွက်ပညာကတင်ညာနဲ့စရတာပါတင်ညာသင်ပဲဆိုတင်ညာကမထင်ရှားသေးတော့ပညာသင်လို့မရသေးဘာပညာမှဘာအဋ္ဌညာမှမရှိသေးဘူးကလေးလေးမှာအဲ့ဒါကိုခွန်ကောင်းယူပြီးတော့ဒုက္ခကိလေသာတသိမ့်ရန်သူကကလေးလေးကိုလွန်မိုးပြီးတော့အနိုင်ကျင့်တာခံခဲ့ရတော့ငိုပြီးတော့ပါခဲ့ရတယ်အဲ့ဒီဒုက္ခနဲ့ကိလေသာကမွေးဖွားတဲ့နေ့ကစပြီးတောက်လျှောက်တစ်လုံးပြိုင်နေရတာဗျာဒါတဘဝအနေနဲ့ပြောတာပါတန်တရားနဲ့ပြောရင်တော့ပေါ့ဗျာအစမတင်တန်တရားကစပြီးတော့ပါခဲ့တာကြာလာပါပြီဗောဒီဒုက္ခနဲ့ကိလေသာဘဝအစမှမရှိဘူးဆိုဘဝရည်လို့မှမရတော့ပဲတန်တရားတချို့ကကိလေသာတန်လာကြီးနဲ့လာခဲ့ရတယ်ကြာလာကိတ္တတာအကုန်လုံးကိုဥဆောင်ထားတာကအဝိဇ္ဇာကိုတဲ့မောဟဘာမှအမှန်တန်ကြီးရှုသုံးသက်ဆုံးပြနိုင်စွမ်းမရှိတော့ထင်မိထင်ရတဲ့ရှောက်လို့အလုတ်တဲ့နာတဲ့ရှောက်လို့အပယ်ချခဲ့တာဒီလိုကမရကြဘူးဗျဒုက္ခအဲ့ဒီဒုက္ခကိုကြိုးကန်တာကိလေသာဒါကြောင့်ဓမ္မဆိုတာကဓမ္မကမနောအလဲရောက်ပါပဲအတိပါပဲခုနကသရဏဂုံဆိုတဲ့အခါမှာစာတိကျင့်တိထိုးထွင်းတိဟုအတိသုံးပါတရားဤဂုံစိတ်ဝဲထုံထားနှလုံးသားတရားတည်ပါ၏တရားဆိုတာစာတိဆိုတာပရိယတ်ကိုပြောတာကျင့်တိဆိုတာပฏิပတ်ကိုပြောတာထိုးထွင်းတိဆိုတာပฏิဝေဒကိုပြောတာဒီအတိသုံးပါကိုတရားလို့ခေါ်တာပါတရားဆိုတာအတိတရားပါပဲပညာပါပဲတရားဆိုတဲ့အလဲရောင်လောကထဲပေါ်လာတာအဝိဇ္ဇာဥသိတဲ့ကိလေသာမောင်တို့ကိုဖြိုခွင်းထိုးပေါပြီးတော့ပေါ်လာခဲ့တာရဒုက္ခနဲ့ကိလေသာတို့နှစ်ခုသိမတွဲဖို့လို့မြတ်စွာဘုရားကအပ္ပမာဒိနသံပါတိထလို့လမ်းညွှန်ပေးတာจิตတို့ရှင်သမီးတို့ဟုတ်ဒီဖွားပြနှစ်ယောက်သိမတွဲစီနေခွဲဒီသိသူတို့နှစ်ယောက်တွဲရင်သိဒုက္ခပေးတယ်သိစွာတယ်ရေရပေါ့ပေါ့ကြာရလောက်စွာတော့တာကိလေသာနဲ့များခွာပေးလိုက်ရင်ဒုက္ခကသိတဘောကောင်းတယ်ဒုက္ခဆိုတဲ့ဇိမ်းကသူကမျက်နှာကြည့်ရလိုက်တာရကိလေသာထူပြောနေတဲ့ပုဂ္ဂိုလ်တတိလွတ်နေတဲ့ပုဂ္ဂိုလ်မှာကိလေသာနဲ့တွားပေါင်းနေရဒုက္ခတစ်စိမ်းကကိလေသာရံသွင်းနဲ့သွားပေါင်းရင်အထောင်းပြီပေါ့ဗျာမကံမရမြန်ပြစ်တာတတိကြီးကြီးကြီးထားလို့တတိအားကောင်းနေတဲ့အခါကိလေသာကန့်ခွာတင်းချိုဖဲရနာယုဏနဲ့အားကောင်းရင်ဟောကုသိုလ်တွေအများကြီးဖြစ်လာတဲ့အချိန်ကျတော့ဒုက္ခကမျက်နှာကြီးတဲ့ကုသိုလ်နဲ့လာပေါင်းနေဗျာဒုက္ခတစ်စိမ်းကတို့ချားကြဗျာကိလေသာထူပြောရင်အကုသိုလ်နဲ့လာပေါင်းနေထောင်းပြီးထူပြီးတာမှတ်ပါခုရောနောင်ပါအပုဒုက္ခတွေများအောင်ဒီလောက်တော့မှာပဲကိလေသာကိုတတိနဲ့
ဝရိယတွေကံခွာထင်းချုပ်ဖဲကြအနာယူနိုင်ရဲ့ကုသိုလ်တွေအများကြီးဖြစ်ပေါ်လာတယ်။ကုသိုလ်ဖြစ်ပေါ်လာတဲ့နဲ့ဒုက္ခကကုသိုလ်နဲ့လာပေါင်းတယ်။ကျွန်တော်နှိစ္စဖို့တတ်တတ်လာခဲ့တာမဟုတ်ပါဘူးခင်ဗျာ။ဒုက္ခရဲ့အဓိကအနှစ်ပါးနိုင်ကကောင်းမှုတရားတစ်မျိုးတည်းပါခင်ဗျာ။ကောင်းမှုရဲ့တရားကလည်းတွန်းအားပါမှလုပ်ပါတယ်ခင်ဗျာတွန်းအားမပါရင်မလုပ်ဖြစ်ပါဘူးခင်ဗျာကျွန်တော်ကတွန်းအားပေးဖို့ကူညီဖို့လာခဲ့တာပါခင်ဗျာလူတက်တဲ့အကြာကြီးနေရတဲ့မှတ်ပြီးတော့မိနေမှာဆိုလို့အိတ်ပျော်နေမှာဆိုလို့နှိုးစက်ချပြီးကူညီပေးဖို့ကျွန်တော်လာခဲ့တာပါခင်ဗျာကိလေသာတွေများခွာထားရင်ဒုက္ခကကြီးစုတော်တင်ရမလို့ပါဗျာနိုးစက်ချပေးဖို့ကျွန်တော်ကူညီဖို့လာခဲ့တာခင်ဗျပြီးတော့လည်းဘဝမှာတီးဖို့အရေးအကြီးဆုံးဖြစ်တဲ့ခန္ဓာရဲ့အနိစ္စသဘောညင်းစေတဲ့ဒုက္ခသဘောအလိုမလက်တဲ့အနတ္တသဘောကိုသိပ္ပံဤကြကြလက်တွေ့ဉာဏ်ပြဖို့ကျွန်တော်လာခဲ့တာပါခင်ဗျာအတိတဉာဏ်လေးရှုပေးပါခင်ဗျဘဝအကြောင်းကောင်းကောင်းသိမယ်ခင်ဗျာကျွန်တော်အတိတရားတွေရအောင်ညာပွင့်အောင်ဖွင့်ပေးဖို့လာခဲ့တာပါခင်ဗျာအဲ့ဒါတတိကောင်းတဲ့ပုဂ္ဂိုလ်တွေကိလေသာခွာထားနိုင်တဲ့ပုဂ္ဂိုလ်တွေကုသိုလ်မျက်နှာကြည့်တော့ဒုက္ခကကုသိုလ်နဲ့လာပေါင်းတယ်တတိမြလွတ်နေပြန်ရောအတိတ်ရေမောင်ကျသွားပြန်ရောအတိကမှာဒုက္ခကကိလေသာအကုသိုလ်နဲ့သွားပေါင်းပြန်ရောအာမချိမဆန့်ခံရပြန်ပြီဒုက္ခတစ်သက်လုံးပဲတော့အဲ့ဒါဒီဒုက္ခဒီကိလေသာလုံးမောအနာယူနေတဲ့အဆောင်အကတရားပဲရှိတာအဲ့တော့ဓမ္မောလောကေသမုပ္ပန္နောဒုက္ခယသဗ္ဗပါဏိနံချမ်းသာကြပါစေဒုက္ခကိုမပယ်နိုင်သေးပေမဲ့ကိလေသာဆိုတဲ့တရားဝေတ္တိနဲ့ခွာပြီးတော့ဒုက္ခနဲ့ကိလေသာခတ်ခွာထားပြီးတော့ဒုက္ခအပေါ်မှာဉာဏ်နဲ့အနံ့ယူပြီးဆောင်းအားရအောင်ယူနိုင်ကြပါစေ။ကိလေသာနဲ့ခွာထားတဲ့ဒုက္ခကအရှုကံအာယုံအဖြစ်ပြောင်းလဲပေးပါတယ်။ဉာဏ်ရဲ့တပည့်အရာမှတည်သွားပါတယ်။ဒါကြောင့်များစွာဒုက္ခရှိနေကြပြီဒုက္ခအမှန်လွတ်ဖို့ရန်ဧကံတရားပေါ်လာသည်ကိလေသာဟုအပူငြိမ်းရန်လမ်းကြောင်းမှဧကံတရားပေါ်လာသည်ဒုက္ခကိလေသာနိုင်တဲ့ဆွမ်းအားကတရားတစ်မျိုးတည်းသာရှိတာဖြစ်တဲ့ကြောင့်ဘဝမှာပြန်ဖဲကြတဲ့ဒုက္ခနဲ့ကိလေသာနှစ်ခုသာရှိတာဖြစ်တဲ့ကြောင့်အဲ့ဒါကိုအနာယောသုံးဖို့ဓမ္မလူဘက်ကယက်တီဖို့လို့ကူညီဖို့လို့လာခဲ့တာတရားနဲ့များစိတ်ကားမနေပါနဲ့ရင်းရင်းနှင်းနှင်းနဲ့ရှင်းဆန်ကြပါတဲ့တရားကသူနဲ့မစိမ့်ကားပါနဲ့ကိုယ့်ဘက်ကရက်တီဖို့တော့လာခဲ့တာပါကုသလအောင်လည်းမအားဘူးအလုပ်တည်းရှုပ်တယ်မပြောပါနဲ့ဒီစကားတွေကိုပြောနေတော့သာသနာနဲ့မတွေ့ခင်တော့ပြောချင်ပြောယရနာနဲ့မတွေ့ခင်ပြောချင်ပြောမအားဘူးလုံးတရားရှုပ်မပြောနဲ့ဒီစကားကိုသာသနာနဲ့တွေ့တဲ့အခါမှာဘာလို့လဲဆိုတော့ဓမ္မကကိုယ့်ကိုကူညီဖို့လာခဲ့တာဒုက္ခကိရိတာနဲ့ဘာလုံးနေရတဲ့မိမိတို့တွေပေါ့ကူညီပေးဖို့လို့ကိုယ့်ဘက်ကယက်တီပေးဖို့လို့ဓမ္မပေါ်လာတာတခါဖြစ်ခြင်းသမျှမဖြစ်ရပဲလွဲရမြင်မို့ဖြစ်ဖို့ဧကံအကြောင်းမှန်ဧကံတရားပေါ်လာသည်ကိုဖြစ်ခြင်းနဲ့ဖြစ်တာမဟုတ်ဘူးဖြစ်နေတော့တဲ့အကြောင်းရှိမှဖြစ်တာဖြစ်ခြင်းတာတွေဖြစ်ဖို့ရာအတွက်လိုတာတွေရဖို့ရာအတွက်လမ်းကောင်းလမ်းမှဓမ္မများပေါ်ပေါ်လာခြင်းဖြစ်ပါတယ်ဖြစ်ခြင်းတည်းမြဖြစ်ရပဲလွဲရမြင်မို့ဖြစ်ဖို့ဧကံအကြောင်းမှန်ဧကံတရားပေါ်လာသည်နောက်ပြီးတော့ကြကဲအရေးတကဲဘီတွင်ကဲတင်မိသူမရှိမှု၍အပူကင်းလိုကိုကိုကိုသာကဲဖို့ရမှန်စွာတရားပေါ်လာသည်တကယ်အရေးတကယ်ကြည့်ပြီးကြဘသူကမှဘသူကမကယ်နိုင်တော့ပါဘူးဗျာမိဘတွေရဲ့ဒုက္ခဝသသမီးတွေဝင်ကယ်လို့မရပါဘူးဗျာသာသမီးတွေဒုက္ခကိုတကယ်အရေးချက်မိဘတွေဝင်ကယ်လို့မရတော့ပါဘူးဗျာဘသူကမှကယ်လို့မရပါဘူးဗျာတကယ်တော့ကယ်တင်ရှင်အရှိဟမိမိသာဖြစ်ပါတယ်မြတ်ဗုဒ္ဓကဓမ္မတွေလမ်းညွှန်ဖေးတာက
ကိုဟာကိုကဲတင်ပုံနီးစနစ်တွေကိုလမ်းညွှန်ပေးတာပါဘုရားကဟေးမင်းတို့နေရင်တို့ဒါနေကြစိတ်ချမ်းသာနေကြအရှင်တန်ဃာဘုရားလည်းဆွဲကဲပေးမယ်တော့ဒါဝင်မယူပါဘူးဗျာအဲ့တော့ကဲတင်ရှင်လည်းမဟုတ်ပါဘူးဗျာလမ်းညွှန်တာပါဗျာမြတ်စွာဘုရားဆိုတာကကဲတင်ရှင်အစ်စ်တင်မိမိသာဖြစ်တယ်မြတ်ဗုဒ္ဓကကဲတင်ပုံနီးစနစ်များကိုနိမလမ်းမှညွှန်ပြပေးခြင်းသာဖြစ်တယ်တရားတကယ်အရေးတကယ်ဘေးတွင်ကဲတင်မိသူမရှိမူ၍အပူကင်းလို့ကိုကိုကိုသာကဲဖို့ရာမှန်စွာတရားပေါ်လာသည်တရားကိုင်ဆွဲအောင်ရမည်ထူးကဲလို့စွမ်း၏တရားကိုကိုင်ဆွဲနိုင်တဲ့ပုဂ္ဂိုလ်များသာထူးမြတ်တဲ့လူတွေတဲ့ဗျာလောကလူသားများကိုတော့ထူးမြတ်တဲ့လူတွေလို့မခေါ်ဘူးတဲ့ဗျာရွှေရှိရှိငွေရှိရှိပဲဒုက္ခကိလေသာအောက်ပြားပြားဝတ်နေရတဲ့လောကလူသားများကတော့ထူးတဲ့လူတွေမဟုတ်ပါဘူးတဲ့ဗျာသာသနာနဲ့မတွေ့ခင်တော့လည်းဒီဒုက္ခတစ္ဆာလောင်စားတွေနဲ့ချင်းကုန်လာခဲ့တာပဲသာသနာနဲ့တွေ့တော့လည်းပဲဒုက္ခတစ္ဆာလောင်စားတွေနဲ့ချင်းကုန်နေတာပဲလောင်စားတွေပုံပုံပြီးတော့ကိလေသာမင်းနေရှို့ရှို့ပြီးတော့နေကြတာဖြစ်တော့ထူးကဲတဲ့လူတွေမဟုတ်ပါဘူးတဲ့တရားကိုင်ဆွဲနေတဲ့ပုဂ္ဂိုလ်များသာထူးကဲတဲ့လူများတရားကိုကင်းဆွဲလိုက်တယ်ဆိုရင်ဒုက္ခကလည်းကျွန်တော်နောက်ဆုတ်ပေးပါမယ်ခင်ဗျာကျွန်တော်လျှော့ပေးပါမယ်ခင်ဗျာတရားကိုကင်းဆွဲလိုက်ရင်ကိလေသာကလည်းအာကျွန်တော်ကြောက်ပါတယ်ခင်ဗျာကျွန်တော်ကြောက်ပါမယ်နောက်ဆုတ်ပေးပါမယ်ခင်ဗျာတရားအကုန်လုံးကိုချုပ်ကင်ထားတာကတတိညာဆိုတဲ့အပမာဒလေတတိဆိုတာကလူကြီးတရားပဲအကြီးအကဲပဲဗျာဘယင်ဆိုလဲဟုတ်တယ်မင်းဆိုလဲဟုတ်တယ်အကြီးအကဲဆိုလည်းဟုတ်တယ်လူကြီးဆိုလည်းဟုတ်တယ်ကိလေသာတွေကဘလောက်ဆိုးလဲပြောပြောသူကကလေးတွေဗျလူကကလေးစိတ်ဖြစ်အောင်လုပ်တာကိလေသာတွေလူကလူကြီးစိတ်ဖြစ်အောင်လုပ်တာတတိအိခါ၃ပါးနဲ့လူကြီးဖြစ်အောင်လုပ်ပေးတာတတိပါကိလေသာကလေးတွေကလေးတွေကလူကြီးသိကြောက်တာဗျလူကြီးအားကိုမတုံးရလို့သာပါတတိဆိုတဲ့တရားကကောင်းမှုများလုပ်တော့မယ်ဆိုရင်ဟဲဟဲကိလေသာကလေးတွေဘေးဘဲဘေးဘဲဟဲနေရထားပြီနေရထားပြီဟောဟမတီလာလူကြီးလာနေတယ်ဟဲ့နေရထားပြီဟဲကိလေသာကလေးတွေထားပြီထားပြီမသမာရီလူကြီးလာနေတယ်ဟဲ့ဟဲဟမဝိပဒနာလူကြီးလာနေတယ်ကွထားပြီကြထားပြီကြဟောမကွဲဒါနလူကြီးလာနေပြီကွနေရထားပြီကြထားပြီပါတယ်ကြတတိဆိုတဲ့လူကြီးကိုကိလေသာကလေးတွေအာအလွန်ကြောက်တာအလွန်ကြောက်တာကြတတိကိုတကယ်မသုံးကြလို့တာပါဗျာတတိကိုဝရိယနဲ့တွဲတွဲသုံးပေးရင်ကိလေသာကလေးတွေသိကြောက်တာဗျ။ဒါကြောင့်တရားကိုင်ဆွဲအောင်ရမြဲထူးကဲလို့စွမ်းရည်။ဘုရားရဲ့ခြေစိုးကြောင့်သိရတဲ့လမ်းစဉ်နေပါဗျာ။အဲဒီလမ်းစဉ်အတိုင်းလက်တွေ့ဖြစ်ခြင်းကြိုးစားပြီးတော့ညဘုရားဓမ္မနဲ့ပဲပူဇော်နေကြပါလေဗျာ။ဒါလေးလိုက်ဆိုကြမယ်။များစွာဒုက္ခရှိနေကြ၍ဒုက္ခအမှန်ဒုက္ခအမှန်လွတ်ဖို့ရန်ဧကံတရားပေါ်လာသည်ကိလေသာဟုအပူငြိမ်းရန်လမ်းကြောင်းမှန်ဧကံတရားပေါ်လာသည်ဖြစ်ခြင်းသမျှဖြစ်ရပဲလွဲရမြဲမို့ဖြစ်ဖို့ဧကံအကြောင်းမှန်ဧကံတရားပေါ်လာသည်တကယ်အရေးတကယ်ဘေးတွင်ကတင်မိသူမရှိမူ၍အပူကင်းလို့ကိုကိုကိုသာကိုကိုသာကဲဖို့ရာမန်သာတရားပေါ်လာသည်တရားကိုင်ဆွဲအောင်ရမြဲထူးကဲလို့စွမ်း၏မြတ်စွာဒုက္ခရှိနေကြ၍ဒုက္ခအမှန်လောဘယံဧကံတရားပေါ်လာသည်ဧကံတရားပေါ်လာ
ိလေသာကိုအပူငိမ့်ရန်လမ်းကြောင်းမှန်ဒီကံတရားပေါ်လာသည်ဖြစ်ခြင်းသမျှမဖြစ်ရဘဲလွယ်ရမြင်မှုဖြစ်ဖို့ဧကံအကြောင်းမှန်ဧကံတရားပေါ်လာသည်တကယ်အရေးတကယ်ပေတွင်ကတင်မိသူမရှိမူ၍အပူကင်းလို့ကိုကိုကိုသာကဲဖို့ရာမန္တာတရားပေါ်လာသည်တရားကိုင်ဆွဲအောင်ရမြဲသူကဲလို့စွမ်းရည်တရားကိုင်အောင်ပါဖို့အောင်မှလေဒုက္ခနဲ့ကိလေသာကိုအောင်မှဖို့ဒုက္ခကိလေသာကိုအနာယူနိုင်ဖို့အောင်ပွဲဆင်းနိုင်ဖို့အရာရာအောင်ပွဲဆင်းတော်မူတဲ့မြတ်ဗုဒ္ဓဟာအရာရာအောင်မြင်ကြောင်းဖြစ်တဲ့ဓမ္မဆောင်အားကိုဟောကြားလမ်းညွှန်ပြီးတော့ပြတော်မူခဲ့တာပါသူရဲ့အဓိကပင်မအားကဓမ္မဆိုတဲ့တရားဓမ္မဟာကောင်းမှုတရားအကုန်လုံးကိုခေါ်လာပါပဲဗျဒါနလည်းဓမ္မပဲသီလလည်းဓမ္မပဲအမာရီလည်းဓမ္မပဲဝိပဿနာလည်းဓမ္မခုနဓမ္မခန်းဆိုတဲ့ပရိယတ်တိဓမ္မထမအကျုံးဝင်တာပေါ့တီးအောင်လှုပ်တုံးမှာပရိယတ်လို့ခေါ်ပါတယ်တီးတဲ့အတန်လက်တွေ့ကျင့်သုံးတဲ့အရှင်းကိုရောက်သွားရင်ပฏิပတ်လို့ခေါ်ပါတယ်ကျင့်သုံးရမယ်တရားကိုလမ်းညွှန်ပေးတယ်ဆိုတော့ကျင့်ဖို့လို့လမ်းညွှန်ပေးတာဖြစ်တဲ့တရားဆိုတာလူရဲ့အဓိကပင်မအားဖြစ်တယ်ဘယ်သူရိုက်ထိုးလို့မှမကြိုးနာတော့အခိုင်အမာဆုံးအားလည်းဖြစ်တယ်။ယုတ်ခန္ဓာကိုကြီးအိုးလာပြီမဲ့ယုတ်ခန္ဓာပြိုကျပြီမဲ့ပြိုကျတဲ့ထဲမှာပါရအောင်တောင့်ခံထားနိုင်တဲ့အာတိဓမ္မဆိုတဲ့ကောင်းမှုတရားယုတ်ခန္ဓာအကြောင်းဖတ်ပြန်လို့မမမကျမ်းဖြစ်လို့နေမကောင်းမကျမ်းမှဖြစ်လို့ယုတ်ခန္ဓာပြိုပြောင်းပြောင်းသွားပြီမဲ့ပြိုတဲ့ထဲပြောင်းတဲ့ထဲပါမသွားရအောင်တောင့်ခံထားနိုင်တာကဓမ္မဆိုတဲ့တရားမေဖို့နိဗ္ဗာန်တိဥတည်ပြီးပြုလုပ်တဲ့ကောင်းမှုကိုသာဓမ္မအစစ်လို့ခေါ်ပါတယ်ဓမ္မအစစ်များဖြည့်တဲ့အခါမှာအဓိကမူနှစ်ချက်ပထမကဖွားဖက်ပြိုင်ပိတ်ဖြစ်တဲ့ဒုက္ခကိလေသာမှာကိလေသာကိုတတိဝရိယနဲ့ကန့်ခွာထိန်ချုပ်ဖယ်ရှားအနိုင်ရလွန်မိုးနိုင်တဲ့အားလေပါရမယ်ပေါ်ရမယ်အဲ့ဒါကိုအဆိုးနေနေတဲ့အားလို့ခေါ်ပါတယ်နောက်ပြီးတော့ဒီခန္ဓာကြီးကိုအကြောင်းပြုကောင်းတဲ့ရပိုင်ခွင့်နဲ့မဲရာမှာမဟုတ်ပဲဗျာပြိဿပေါင်းသူတော်ကောင်းတဲ့ယရနာလူသားကြီးရလူတန်းဟာလူဘဝနဲ့တန်တဲ့ကုသိုလ်ကံပါခဲ့လို့လူဖြစ်ကြတာပါဗုဒ္ဓသာသနာနဲ့တန်တဲ့ကံကလူတိုင်းမှမပါဘူးနော်လူနည်းစုမှသာပါတာဗျယရဏသုံးပါးနဲ့တန်တဲ့ကံကလူတိုင်းမှမပါဘူးနော်လူနည်းစုလေးမှသာပါတာပိဋကဘုန်းသူတော်ကောင်းတွေကတကယ်တော့ယရဏလူသားတွေဗျယရဏလူသားတွေဖြစ်နေတဲ့အတွက်ဓမ္မဆွမ်းအားကဘယ်အချိန်မဆိုဘယ်နေရာမဆိုဘယ်အလုပ်မဆိုအခါခါသိအမြဲတမ်းရနိုင်တယ်ဗျဓမ္မစွမ်းအားကိုလိုချင်တော့ဘာကမှစောင့်နေဖို့မလိုဘူးဗျဗုဒ္ဓသာသနာနဲ့တွေ့ပြီဆိုတဲ့ပုဂ္ဂိုလ်တရားအပြည့်မှာကောင်းမှုတရားဓမ္မစွမ်းအားကအခါခါသိရအောင်ယူနိုင်ပြီဗျယူနိုင်စွမ်းရှိတယ်ဗျယရဏသုံးပါးနဲ့သာထိတွေ့ခွင့်ရလို့ယရဏသုံးပါးထံတက်ကောင်းလေးညကူးလိုက်မယ်ဆိုရင်လူဟာပါနေပဲထီထီဓမ္မဆောင်အားတခုခုတော့ရနိုင်တာကြီးပါလေနေ့စဉ်နေ့စဉ်ယရဏသုံးပါးထံတက်ကောင်းများကိုတံကူးယူရပါလေတက်ကောင်းကူးတယ်ဆိုတာစိတ်ကောင်းနဲ့ညာရအောင်ယူတာပြောတာပါ
ကိလေသာနိုင်ပြီးတဲ့မြတ်စွာဘုရားဓမ္မအကောင်းဓာတ်တိကုယုလို့စီကောင်းမြတ်ပေါ်အောင်ဖော်ရတယ်။ညာတော်အနန္တဖန်ရှင်မြတ်စွာဘုရားဓမ္မညာတမြတ်ကိုတံကုယူရတယ်။အဲ့လိုစီကောင်းတဲ့ညာဇကောင်းမြတ်ကုယူလိုက်မယ်ဆိုရင်လူဟာပါနေကြည့်ကြည့်တရားဆောင်အားကြီးပဲရနိုင်တော့တာဗျ။ယရနာကျောပေါ်မှာနေရတဲ့ယရနာလူသားတွေမှာဒေါ်လာတဲ့တံဖို့အလွန်ကြီးမားလာတဲ့ပေါင်းစတာရင်နေတဲ့တံခိုးအလွန်ကြီးမားလာတဲ့ဓမ္မဆောင်အားကတန်းစီကောက်သွားရုံလေးရဲ့ဗျာဓမ္မမရှားဘူးတော့ဒီမျိုးပေါ်မှာနေရတာတော်တော်လေခန္ဓာတရင်လေးနားထောင်ဖို့တော့လိုမှာပေါ့ဗျာတရားနာတာကိုခန္ဓာတရင်နားထောင်တယ်လို့ခေါ်ပါတယ်ခန္ဓာတရင်စာလေးလည်းဖတ်ပေးရတယ်ဗျာတရားစာလေးကိုဖတ်ပေးတာကိုပဲခန္ဓာတရင်စာဖတ်တယ်လို့ခေါ်ပါတယ်တရင်လည်းဥမာဖြစ်မယ်ဗျာတရင်နောက်ကျသွားရင်တော့ကိုယ်ခန္ဓာအကြောင်းပြောကောင်းတဲ့ရပိုင်ဝင်တော့ကြမှာဗျကိုကြွေးထားတဲ့ခန္ဓာကြီးထံကအကောင်းရပိုင်ဝင်နေတော့ကြသွားမှာဗျကိုပြုပြင်ထားတဲ့ခန္ဓာကြီးထံကအကောင်းတရားရပိုင်ဝင်နေတော့ကြသွားမှာဗျအတ္တဝနတ္တဓမ္မတပရိဟာယံတိဆိုတဲ့စကားတရားမနာရခြင်းကြောင့်လူတွေသတ္တဝါတွေတရားဆုံးယုံကြပါလေတဲ့ဆိုလိုရင်းကတော့ကိုယ်ခန္ဓာတရင်လေးကိုချိုးတင်နားထောင်မထားမိတော့ကိုယ်ခန္ဓာတရင်စာလေးကိုချိုးတင်ပြီးတော့မဖတ်မိတော့ကိုကြွေးထားတဲ့ခန္ဓာထံကကိုပြုပြင်ထားတဲ့ခန္ဓာထံကကိုယ့်ကိုအာမခန္ဓာဝင်ယူမဲ့ကောင်းမေးစေအကောင်းတရားတွေအကြီးအကျယ်ဆုံးရှုံးနင်းနာနေကြပါလေနင်းနာမှုကနင်းနင်းနိုးနင်းနာမှုကတော့စီးပွားရှုံးတာတွေရှုံးနေဒီလိုဘဝကဘဝတိုင်းမရနိုင်ဘူးဒီလိုသာသနာဘဝတသိန်းကြာလို့တခါမတွေ့ပါဘူးဒီလိုသာသနာမျိုးကဘာပေါင်းတသိန်းလောက်ကြာလို့တောင်မှတခါတွေ့ဖို့မလွယ်ပါဘူးနောက်တာဒီလိုသာသနာထပ်တွေ့ဖို့တော့ခက်ခဲပါလိမ့်မယ်ဓမ္မလမ်းကြောင်းဆိုတာကလည်းသာသနာရှိမှပေါ်တာပါသာသနာဘကာလမှာသစ္စာသိနိုင်တဲ့ပုဂ္ဂိုလ်ကသစ္စာဗုဒ္ဓတစ်မျိုးပဲရှိပါတယ်သစ္စာဗုဒ္ဓကတရားနာရလို့ဖြစ်တာမှမဟုတ်ပဲနဲ့ပါရမီဖြည့်လို့ကိုယ်ဟာကိုအလိုလိုထိုးထွင်းသိလို့ပိစိကဗုဒ္ဓဖြစ်တာပဲပြီးတော့ပိစိကဗုဒ္ဓကသူများသိအောင်တရားဟောမပင်နိုင်ပါဘူးဘဝတသိန်းကြာလို့ဒီလိုသာသနာတခါမတွေ့ပါဘူးညာကဘာတသိန်းကြာလို့ဒီလိုသာသနာတခါမတွေ့ပါဘူးညာလောကတဲ့သာသနာပေါ်လာပြန်တော့လေလူတသိန်းတယောက်လက်ခံနိုင်တာမဟုတ်ပါဘူးညာမိမိတို့တွေအားလုံးတခဲရှားပါလူတွေညာအချင်းကိုတဆက်ကြံတမင်းနေကသာဖြုံးပြရမှာအလုံးနှမျိုးစရာကောင်းတဲ့ဘဝမျိုးပြအချင်းနဲ့အချင်းနဲ့မှာဓမ္မကရနိုင်တဲ့အချင်းလေးကြီးပဲဗျတတိတလုံးသာခံထားမဲ့ညာသာဖွင့်ပေးမယ်ဆိုရင်တော့ဓမ္မဆောင်အားကအချင်းမရရနိုင်တယ်ဗျအဲ့တော့ယရနာလူသားဖြစ်နေတဲ့အတွက်ဒီခန္ဓာအကြောင်းပြုကောင်းတဲ့ရပိုင်ခွင့်ကအများကြီးဒီနေ့ကိုဘလောက်ပဲထုတ်ယူထုတ်ယူမကုံနိုင်မခန်းနိုင်မယောနိုင်ပါဘူးဗျာယန္နာသုံးပါးကျေစုကြောင့်ပါဗျလူတိုင်းရဲ့ခန္ဓာမှာတော့ဒါမျိုးရနိုင်တာမဟုတ်ပါဘူးဗျယန္နာလူသားမှာရနိုင်တာဟုသာပြောတာပါဗျယန္နာသုံးပါးထံတက်ကောင်းမြတ်ကူးခွင့်ရမယ်ဆိုရင်လူဟာဗာနေပဲထိထိကုသိုလ်တရားတွေတန်းစီပြီးကောင်းနိုင်ပြီဓမ္မင်းစားလို့လည်းဓမ္မင်းလို့အကြောင်းပြုသီလသမာဓိဥပဒနာရအောင်ယူနိုင်တယ်မိဘကြောင့်တည်းဝင်ပြီးတော့ဓမ္မချက်မဲ့ဟင်းချက်မဲ့ဆိုပြန်တော့လေဒါနတိတာဘာဝနာတန်စီပြီးကောက်ယူနိုင်ပြီအဲ့ရှင်မာတိကလေးတင်းတော့လေကလေးတင်းကိုအကြောင်းပြုဒါနတိတာဘာဝနာအဆုံးရအောင်ယူနိုင်တယ်ဗျာဈေးရောက်တယ်ဈေးရောက်မှုအကြောင်းပြုဒါနတိတာဘာဝနာအဆုံးရနိုင်တယ်ဗျာဈေးဝယ်တယ်ဈေးဝယ်မှုအကြောင်းပြုဒါနတိတာဘာဝနာအဆုံးရနိုင်တယ်ဗျာရုံးအလောလုံးတယ်ရုံးအလောအကြောင်းပြုသီလသမာဓိဝိပဿနာအဆုံးရနိုင်တယ်ဗျာပေါ်မှုကိုအကြောင်းပြုသီလသမာဓိဝိပဿနာတိုးနိုင်နေဗျာနာမှုကိုအကြောင်းပြုသီလသမာဓိဝိပဿနာအထူးအပြင်ဝိပဿနာတိုးနိုင်နေဗျာခန္ဓာတရင်များချိုးတင်နှာထောင်ထားတဲ့ပုဂ္ဂိုလ်များခန္ဓာတရင်ဇာတိများမပြင်းမရဖတ်ထားတဲ့ပုဂ္ဂိုလ်များကတော့ဒီတရင်တွေချိုးတင်တည်ထားကြလို့ကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့ရပန်ပွင့်တဲ့လက်ဥအောင်ယူနိုင်ကြတယ်ဗျာဒါကြောင့်ကိုယ်ခန္ဓာကယရဏခန္ဓာဖြစ်နေတဲ့အတွက်ယရဏသုံးပါးနဲ့ဆက်ဆက်နေတဲ့ယရဏခန္ဓာဖြစ်နေတဲ့အတွက်ကြောင့်မလို့ဘဝအနေအကောင်းတရားတွေက
တနေ့ဘလောက်ထုတ်อยู่ထုတ်อยู่မကုံနဲ့မခန်းနဲ့မရောနိုင်အဲ့ဒီအကောင့်တရားတွေပေါ့ဉာဏ်နဲ့ပေါ်အောင်ပေါ်ထုတ်နိုင်တဲ့အားလဲပေါ်ရမယ်တဲ့အဲ့ဒါကိုအကောင့်ဖြည့်သွင်းတဲ့အားလို့ခေါ်တဲ့အဲ့လိုမူနှစ်ချက်နဲ့စုဆောင်ထားတဲ့ဆွမ်းအားများကိုဓမ္မတဲ့ပြီးတော့လေဒီဓမ္မကိုစုဆောင်တဲ့ကမူ၃ချက်ဒီကတတိပညာကိုဆောင်ရမယ်အပမာဒဘာပဲဗျာဓမ္မကိုဆောင်တာကတတိပညာပါပဲဗျာတတိကကိလေသာကိုနိုင်တယ်ဗျာပညာကဒုက္ခကိုနိုင်တယ်ဗျာပညာဆိုတာကျင့်လို့ရတယ်ပညာပြောတာပါတတိကကိလေသာကိုနိုင်တယ်ပညာကဒုက္ခကိုနိုင်တယ်ဟုတ်တယ်တရားဆိုတာဓမ္မဆိုတာဒုက္ခနဲ့ကိလေသာကိုအားပြန်တဲ့အနိုင်ကိုစိန်ခေါ်နယ်လောက်အောင်အားပါမှာဓမ္မလို့ခေါ်ရရဘဂဒနာတွေဝမ်းရံပြီးတော့လောကီကျိုးသက်သက်တောင်းတရွယ်လို့လှုပ်ထားတဲ့ကုသိုလ်တွေကတရားဝင်ဓမ္မတွေမဟုတ်ဘူးဗျာအဲ့ဒါတွေကအကျိုးပေးကုန်သွားမှာတည်းဗျာဓမ္မဆိုတာအကျိုးပေးရင်ကုန်ကမကုန်ရဘူးဗျာဒါကြောင့်တတိပညာကိုဆောင်ရမယ်တတိကကိလေသာကိုနိုင်တယ်ပညာကဒုက္ခကိုနိုင်တယ်တက္ကသိက္ခာ၃ပါးလမ်းကြောင်းခင်းရမယ်တိခါသုံးပါးဟာမေခင်လမ်းကြောင်းပါပဲဗျာပုထုဇဉ်သွားနေစေလမ်းဖြစ်လို့သာလောကီမေခင်လို့ခေါ်တာပါလောကုတ္တရာမေခင်နဲ့လမ်းချင်းဆက်မြှို့ရာအတွက်ဖြစ်ကျင်ထူးစားနေတဲ့လမ်းကြောင်းပဲဖြစ်ပါတယ်တိခါသုံးပါးခေါ်တဲ့မေခင်လမ်းဆိုတာကဒုက္ခနဲ့ခိရေတာကိုကျော်ပေးပြီးချီးကန်တဲ့လမ်းများသူကတည်းနိဗ္ဗာန်ကိုဖြောင်းပြောင်းကြည့်သွားတဲ့လမ်းပါဗျာဒုက္ခကိလေသာကိုချီးကံပြီးကြောပီးတဲ့လမ်းပါတခါဥတည်ချက်ကမဖို့နိဗ္ဗာန်ဥတည်ပါမဖို့စရာကကိလေသာအဆုံးသတ်တဲ့တရားကိလေသာလမ်းဆုံးတဲ့တရားနိဗ္ဗာန်ဆိုတာကဒုက္ခအဆုံးသတ်တဲ့တရားဒုက္ခလမ်းဆုံးတဲ့တရားစတော့လေဒုက္ခကိလေသာအာပြန်အနာယူစိန်ခေါ်တဲ့လမ်းကြောင်းပိုင်းမှာလဲဒုက္ခကိရေသာကိုအာပြန်အနိုင်ကိုစိန်ခေါ်တဲ့ဥတည်ချက်ထားပြန်တော့လဲဒုက္ခကိရေသာကိုအာပြန်အနိုင်ကိုစိန်ခေါ်တဲ့အဲ့လိုဒုက္ခကိရေသာဖွားဖက်ပြန်ပဲနှစ်ယောက်ကိုလောမောနာလအောင်အနိုင်နာလအောင်အာပါမသာဓမ္မတဲ့ဗျအဲ့ဒီဓမ္မကိုကြောက်ယူကြတာအဲ့ဒီဒုက္ခကိရိတာကိုအနာယောလောမောနံဖို့ရာအတွက်သူ့ဘုရားမှာအင်အားများစုဆောင်ကြရပါတယ်အားစုဆောင်တဲ့အခါမှာအာယူရတဲ့အခါမှာအာယူပုံ၃မျိုးရှိပါတယ်တို့ကြောင့်တေကပစ္စည်းဥစ္စာဖြင့်အာယူခြင်းနေကအတ္တပညာဖြင့်အာယူခြင်းသုံးကဓမ္မခေါ်တဲ့တရားစွန်အားဖြင့်အာယူခြင်းလို့အာယူပုံ၃မျိုးရှိပါတယ်လူနဲ့ပစ္စည်းပစ္စည်းနဲ့လူတရက်တည်းတောင်ကင်းတယ်လို့မဖြစ်တဲ့အတွက်လက်ရှင်ပစ္စည်းကိုရှာဖွေစုဆောင်ပြီးတော့ပစ္စည်းနဲ့အာယူနေကြပါလေကိုယ်သားသမီးများလည်းပစ္စည်းနဲ့အာပေးခြင်းမြောက်နေကြပါလေပစ္စည်းနဲ့အာယူတယ်ဆိုတာလူအလုံးတို့ရဲ့အာယူခြင်းဖြစ်ပါတယ်အတ္တပညာနဲ့အာယူတာကတော့အလတ်တန်းစားလူတွေရဲ့အာယူခြင်းဖြစ်ပါတယ်။တချို့အကြောင်းအားလို့သာအတ္တပညာကိုလမ်းဆုံးအောင်မတင်နိုင်တဲ့ပုံစံတွေရှိပါတယ်။အလတ်တန်းစားလူများရဲ့အာဓမ္မနဲ့အာယူတာကအတ္တတန်းစားလူတွေရဲ့အာတဲ့။ဒါကြောင့်ပစ္စည်းနဲ့လူမကင်းနိုင်တဲ့အတွက်ပစ္စည်းနဲ့နေ့စဉ်အာယူနေကြရပါတယ်။ကလေးလေးတွေမွေးဖွားတဲ့နေရာစားပြီးစားဖို့အိပ်ဖို့နေရာလေးတွေစသည်ဖြင့်ပစ္စည်းနဲ့အာယုနဲ့မိဘလေးကဆောင်ရွက်ပေးကြရတာမဟုတ်လားညာအဲအောင်ပစ္စည်းနဲ့အာယုတဲ့နေတဲ့ပစ္စည်းမပါလို့ဖြစ်ကိုမဖြစ်တာပစ္စည်းနဲ့ဒီနေ့တိုင်းအာယုကြတော့တော့ပစ္စည်းဆိုတာကဧည့်သည်ဖြစ်နေတာလေတကြောင်ဘုံဆိုင်ဖြစ်နေတာလေတကြောင်တို့ကြောင့်အားကမလုံလောက်သေးတဲ့ခဏနေသူကပြန်ကြတာညာဧည့်သည်ကြီးပစ္စည်းဥစ္စာရှာလို့မပြီးနိုင်တာအဲ့ဒီဧည့်သည်သဘောကြောင့်မပြီးနိုင်တာပါဗျပြီးတော့ပုံဆိုင်နေကျန်တဲ့မျိုးကားမနဲ့ဆက်ဆံတဲ့ပုံဆိုင်ကိုယ်အင်တဲ့ရောက်နေပြီမဲ့ပုံဆိုင်နာမည်မပြောက်ပါဘူး
ဘီလိုတဲ့တဲ့တော့ခတ်ထားပြီးမဲ့ပုံဆိုင်နာမည်မပြောက်ပါဘူးတိတ္တတဲ့တဲ့တော့ခတ်ထားပြီးမဲ့ပုံဆိုင်နာမည်မပြောက်ပါဘူးအဲရောက်အဲ့တဲ့ပြင်းလို့ပြန်ပြန်သွားတယ်ပုံဆိုင်ပြည့်လို့ရှိသမျှပူရတယ်ပြီးတော့လည်းခုနဒုက္ခကိရိတာနဲ့ပြန်ကြည့်ပါဒုက္ခကိရိတာနဲ့ပြန်ကြည့်ရင်ဒုက္ခကိရိတာကပိဿံပြည့်စီပဲကြောင်းနေမတော့ဗျာထထောင်းတက်နေမှာပေါ့ဒါရောက်ပဋ္ဌာန်ပစ္စည်းအလုံးကြီးဒုက္ခအောက်မှာသာနေရတယ်။ကိလေသာအောက်မှာသာနေရတယ်။ဒါကြောင့်ဒီအားလုံးเนี่ยလူကမလောက်သေးပါဘူးတဲ့။ဒုက္ခကိလေသာဆိုရဥစ္စာကဒီပဋ္ဌာန်ပစ္စည်းကိုကြောက်ကောမကြောက်တာじゃထထောင်းတက်နေမှာပဲရ။ဒါကြောင့်မလို့ဒုတိယအားဆက်ယူရပြန်တယ်။အတ္တပညာနဲ့အာယူကြရတယ်။အတ္တပညာနဲ့အာယူတော့အတ္တပညာသိမဲ့လို့တော့ဘဝလုံးကစရတယ်လေဗျဘဝလုံးကစပြန်စဘာလို့လဲလူကဘဝလုံးဖြစ်သွားတာဟုတ်အတိဘဝကတက်ခဲ့တဲ့အတ္တပညာကြီးကအကုန်လုံးတည်းများတက်ခံလို့ပါသွားတယ်ဗျဒီဘဝရောက်တော့အာအလေးအနာလေးဗလာတုံညာလေးဖြစ်သွားတယ်ဒီကလေးလေးကြီးပြီးတော့ဟောဒီကလေးလေးကအရင်ဘဝလုံးကတရားတွေကိုပညာသင်ပြပေးခဲ့တဲ့ပါမောက္ခချုပ်ကြီးဖြစ်ခဲ့ဘူးတယ်ဗျပြောလေယုံကြည်မရှိတော့ဘူးဗျဒီကလေးလေးဟာဒီဘုရားကတရားတွေကိုပညာသင်ပေးခဲ့တယ်ပါမောက္ခဖြစ်ခဲ့ဘူးတယ်ဗျပြောလေယုံကြည်မရှိဘူးဗျဒီကလေးလေးဟာယံဘုရားတို့ကတရားတွေကိုပညာသင်ပြပေးခဲ့တယ်ကျောင်းဆရာကျောင်းဆရာမှဖြစ်ခဲ့ဘူးတယ်ဟာပြောလေယုံကြည်မရှိတော့ဘူးဗျဒီကလေးလေးဟာယံဘုရားတို့ကပရိမောတက်တက်ပြီးတော့မှတရားတွေကိုတရားဟောပေးခဲ့တဲ့တရားဟောပုဂ္ဂိုလ်တော်ဖြစ်ခဲ့ဘူးတာဗျပြောလေယုံကြည်မရှိပါဘူးဗျဒုက္ခဘယ်လိုဆိုးလဲဗျဒုက္ခဓမြတက်ခံရတာတပ်ပိတာတွေအကုန်ပါသွားတယ်။ဒါကြောင့်ဒီဘုရားရောက်တော့အာအလေးအနာလေးဗလာတုံညာလေးဖြစ်သွားလို့ပညာသင်ဝါလုံးကပြန်စရအောင်မှာလူ့ကိုဝါလုံးဖြစ်သွားတာတုံညာပါဠိလိုတုံညာမြန်မာလိုဘာမှမတတ်တော့ဘူးဘာမှမရှိတော့ဘူး။ဒါကြောင့်ဝါလုံးကစသင်ပါတုံညာကပြန်စပါပေါ့ဗျာ။အဲရောအတတ်ပညာတကယ်တော့အခမ်းအနားမဟုတ်ဘူးနော်ကိုသားကိုသမီးချင်းရောက်တဲ့နေရာတတိပြုဖို့လိုကြလိမ့်မယ်ယရနာအခွင့်အရေးတွေဆုံးရှုံးပါဆိုရတယ်နော်အတတ်ပညာကြီးဦးစားပေးပြီးတော့ကုသိုလ်ရဲ့နောက်ပို့ရင်တော့ယရနာနဲ့တွေ့ရလို့နှက်ကြမယ်မဟုတ်ဘူးဗျတကယ်တော့ဒီမှာပန်းနဲ့တဲ့မိဘများဟာသားသမီးများပထမအရွယ်ကလေးကစားပြီးတော့ဓမ္မနဲ့ချင်းရောက်ကြရတယ်ဗျတိတက်တဲ့အရွယ်လေးကစားကေတာရောတမီတော့ပညာသင်တာဟာဇေနဆာအပါမကုသောပါမဉာဏ်ဖွင့်ပြောတယ်နော်တာရောတမီတော့စัจချက်လို့ကောင်းတယ်ကွစတင်ရတာကောင်းတယ်နော်ဘေးဟာပုံမျိုးစုံကင်းလွတ်တယ်ကွခဲခဲတွေပြည်လေတယ်အဖေတို့အမေတို့အားနဲ့ကာကွယ်လို့မရနိုင်တဲ့ဘေးဟာမျိုးစုံတွေတာရောတမီတို့နှလုံးအိမ်မှာယရနဆာအထက်တွန်းလိုက်တဲ့အခါကျတော့အဲ့ဒီယရနဆာအားများကဘေးဟာမျိုးစုံတော့ဆက်ဆောင်ပေးနိုင်တယ်ကွကလာလာဖြစ်ရှိခုံနော်ကနမတ္တတာဆိုပါအောင်တာလိတို့တမီတို့ကေတရဏဂုံသုံးပါဆိုပါအောင်ပဲဒါပြီးမှတာတော်တမီတို့ပါဇတ်တက်စားစရာကြည့်မယ်နော်တာတော်တမီတို့ပါဇတ်တက်မှာယန္နာဆောင်းအမယောက်သေးတည်းများအာဘာစားစရာမှမကျွေးနိုင်လေဘူးနော်တာတော်တမီတို့အဲ့ဒါဒီစားဒီစားစီယုံရတယ်ဗျာတတ္တယအပြည့်ပါဝနာဆုရနာတော်မရောက်နေဗျာတတိညာလွတ်နေတဲ့ပုဂ္ဂိုလ်ဓမ္မဆွမ်းအားလွတ်တဲ့ပုဂ္ဂိုလ်များအကက်ခတ်ကြည့်ပါပထမအရင်ကလည်းကဲကုသိုလ်လုပ်တော့လေအာပညာသင်ရအောင်မှာပညာဥစ္စာပေးရအောင်မှာနေပါသေးတယ်ကြီးပါမှလုံးမယ်လေသွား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 ကုသိုလ်တရားမလုံးနိုင်သေးဘူးဓမ္မကအနှင်းခံရတယ်ဗျာဒုတိယအရွယ်ရောက်ပြန်တော့လေကုသိုလ်ဓမ္မအားထုတ်တော့လေအာစီးပွားရေးဥစ္စာပေးရအောင်မှာငယ်လည်းငယ်ပါသေးတယ်တတရရွယ်ကြီးမှလုံးမယ်နေသွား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 ဓမ္မဆွာမလုံးနိုင်သေးဘူးဟောဒုတိယရွယ်လည်းဓမ္မကအမြင်ခံရတဲ့အဖြစ်ရောက်နေတတ်တယ်ဗျာဟောတတရရွယ်ရောက်ပါရောလုံးတော်လေဓမ္မဆွာဒီအရွယ်ကြီးကြမှာဘလို့လို့လုံးနိုင်တော့မှလဲငင်းကြီးကတော့တတရရွယ်ဘာဝနာဆိုအာစကားပဲရှိတယ်အဲ့ဒါကလက်တွေ့ကြဘယ်လိုလုပ်ရတော့မှလဲโอทุกข์ကြီးนาทุกข์ကြီးท่านท่าရတဲ့ထုံကြီးလေးလေးပါပြီးတော့ ਨੇ ကို့အထုတ်ကိုမနာလို့သာသမိတော်ဝင်ထမ်းနေရတယ်မဟုတ်လားမလုံလန်းတော့ဘူး
ဟာခန္ဓာတည်းမနာရတဲ့ပုဂ္ဂိုလ်တွေခန္ဓာတည်းသိအောင်မလုပ်တဲ့ပုဂ္ဂိုလ်တွေဓမ္မဟာအနှင်ခံရတဲ့ဘဝရောက်နေတယ်ဗျပထမအရွယ်တုန်းကလည်းပညာရေးဦးစားပေးအောင်မှားတဲ့ငယ်သေးငယ်ပါသေးတယ်တဲ့ကြီးမှလုံးမဲ့တွတ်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 ဒုတိယရေကြတဲ့စီးပွားဥစားပေးရအောင်မှားတယ်ငယ်လည်းငယ်ပါသေးတယ်ကြီးကတတိယရေကြတော့လောက်ပါမဲ့တွတ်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 တတရားရဲ့ရောက်ပြန်တော့လေဟဲ့ဒီအရွယ်ကြီးကျမဘယ်လုံးနိုင်တော့မှလဲဟဲ့အိုထုံကြီးနာထုံကြီးထမ်းထားလေးလေးပါပြီးတော့နဲ့လုံးနိုင်တော့ဘူးသွာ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 းကြပါသွားအခုတော့မယ်ကြည်စမ်းပါအဲအောင်သာသနာရှိတယ်ဆိုပေမဲ့သာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်ကတကယ်တော့မများဘူးဗျာသာသနာနဲ့ထိထိခိုက်ခိုက်ကြီးတွေ့ပြီးသာသနာလမ်းကြောင်းပေါ်မှာရှောင်းလန်းနေတဲ့ပုဂ္ဂိုလ်တကယ်တော့များလာဘူးဗျာ။အာတတိညာရှိတဲ့ပုဂ္ဂိုလ်တွေတရားအသိရှိတဲ့ပုဂ္ဂိုလ်တွေကြတော့ဟဲ့ပညာသင်ရင်တရားပါမဟဲ့ဓမ္မပညာကပွင့်ပြိုးတာတရားဆိုတာကလည်းဉာဏ်ပွင့်ပြိုးတွန်းခန္ဓာပွင့်ပြိုးတွန်းလုံးမှဓမ္မဉာဏ်ပွင့်လင်းပြီးတော့ဓမ္မအနှစ်ကထိထိရောက်ရောက်လွန်နိုင်တာဟဲ့လာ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 တရားမပါလို့မဖြစ်ဘူးလူငယ်ဆိုပြီးတော့အာမနာနဲ့ဓမ္မတွေလာပါလာပါလာပါတော်တော်လို့မနေဘူးနော်လာလာလို့ခေါ်တယ်နော်ဒုတိယရွယ်ကျတော့လေဟဲ့ဒုတိယရွယ်စည်းပွားရှာတဲ့အခါကျတော့ခလုတ်တိုက်စရာတွေတိတ်များပြီးချော်လဲစရာတွေတိတ်များပြီးဓမ္မဆောင်အားကအများကြီးလိုပြီဓမ္မဆောင်အားပါမစည်းပွားရအစဉ်ဒီမှာကုတုဘတွဲလို့ရလာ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 ကုတ္တဘောဓမ္မကိုလာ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 လို့ခေါ်နိုင်တယ်ဗျအဲ့တော့ပထမအရွယ်နဲ့ဒုတိယအရွယ်မှာဓမ္မဆွားကိုအလေးအကျင့်များအောင်လုပ်ထားတဲ့ပုဂ္ဂိုလ်ကတတိယအရွယ်ဖိုးအဖွားဖြစ်တော့အစင်းသင်လေးဖြစ်သွားပြီဗျလာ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 တရားဟာဒီအရွယ်နေ့မှတန်လာလာလာတတိယအရွယ်ကတရားကိုလာလာလို့ခေါ်တယ်ဗျဒါကြောင့်မလို့တရားနာကြတယ်ဆိုရင်အဲ့ဒါပေါ့ဗျာလက်ဦးတဲ့ပုဂ္ဂိုလ်တွေပထမအရွယ်ကလေးကဆက်လာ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 လို့တရားခေါ်နိုင်ဖို့ဒုတိယအရွယ်ရောက်တော့လည်းလာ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 လို့တရားကိုခေါ်နိုင်ဖို့တတိယအရွယ်ကျတော့လည်းလာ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 လို့ခေါ်နိုင်ဖို့ဟိုတဲ့ဒုက္ခဘုလုံးဘုံမှာသူပဲရှိတယ်လေနားတဲ့ဒုက္ခဘုလုံးဘုံမှာသူပဲရှိတယ်လေပြောဒုက္ခဒုက္ခမျိုးစုံတွေအပူမျိုးစုံတွေဘုလုံးဘုံနဲ့အားပါလေဒီဓမ္မပဲရှိတာဗျအဲ့တော့ဒုတိယအာဖြစ်တဲ့တတ်ပညာသင်မယ်ဆိုတော့ဝါလုံးဟာစသင်ရပါလေဗျာ။နောက်တော့တရားတရားတန်နေရပွဲဒီများရတချို့တော်လိုက်တာပါရဂူများတောင်ဖြစ်ဒါဆိုရင်အားကလုံလောက်ပြီလား။တဝက်တော်ရောက်ပြီထားပါတဲ့အားတော့မဆုံးသေးပါဘူး။ဘာလို့လဲဆိုတော့တတ်ပညာကအဲ့တဲ့အစင်ပဲရှိသေးတာဘလောက်ပဲကြက်ထားကြက်ထားဘလောက်ပဲလိလစီဘူးထားတာလိလစီဘူးမဆက်ပြတ်သွားရင်ပြန်ပြီးတော့မေ့ပျောက်ကုန်တာဗျအကြောင်းမဥစဉ်နေကိုရင်လည်းအဲ့တော့မကြမ်းမကြပြောရတယ်ဗျဟဲ့မင်းတို့ကအဲ့တဲ့အလုံးနဲ့အချင်းမကုန်စင်းနေတော့မင်းတို့တက်ထားတဲ့စာတွေမင်းတို့ကြက်ထားတဲ့စာတွေစီဘူးလိလမှမပြည့်ပြန်သွားကုန်မှာဟဲ့မင်းတို့စီမှာပါပဲကြံကြလေအပုပ်ရဲ့အစိုးရဲ့အနှုတ်ရဲ့ဒါပဲကြံမှာမို့လားမင်းတို့သာသနာ့နေတို့ကဘာအသေးပဲရှိလို့လဲဟဲ့ဟဲ့သီလသမာဓိဝိပဿနာတက်တဲ့မဲ့မဲ့ဒါတွေကိုလည်းစေဝန်လာစွာနဲ့အရှင်အပိုင်းချားလေးတွေဖြစ်အောင်လို့ဟာမင်းတို့ဧည့်သည်နဲ့အရှင်မကုံစင်နဲ့မင်းတို့ဘာတက်တယ်ပြောပြောနောက်ဆုံးကြတဏှတ်တက်ခါရမှာနော်ဟောဘက်ကဘာယူမှာလဲပြောစမ်းမင်းတို့အကြောင်းဥစဉ်နေကိုယ်လည်းမကြတတိပေးရတယ်ဗျသာသနာနဲ့တွေ့တယ်ဆိုတော့အဲ့တည်းနဲ့ပဲအချင်းကုန်နေတော့မှလားကွာ။ဘဝအနည်းလက်ပြကျင့်သုံးတဲ့ဓမ္မဆောင်အားတော့ပါမဖြစ်မှာကွာ။ဘုရားရှိခိုးတာစိတ်ပါလိမ့်ပါရှိခိုးကြစမ်းပါ။တရားမှတ်တာစိတ်ပါလိမ့်ပါမှတ်ကြစမ်းပါကွာ။အဲ့လိုပြောရကြ။ဟုတ်တယ်ကအတတ်ပညာကခဏငှားထားတာကြ။မမေ့အောင်ထင်းနေပဲထားဖို့တော့နောက်ဆုံးချိန်ကျတော့ခုနပြောတယ်တော့ပေါ့။ခန္ဓာချုပ်တဲ့ခိုးနေတဲ့ချုပ်ခိုးတည်းများသုံးရောက်လူရည်တိုက်တဲ့ဖြစ်စီဖြစ်တာခံရမှာပါသားမှာလေဗျကိုကောင်းကြီးအိုကြီးတို့ရထားတဲ့တိပိတကဖွဲ့နောက်ဘဝကမပါဘူးပြစိတ်တာချဗျဘာကမပါဘူးရ
နောက်ဆုံးအချိန်ကျတော့တက်လိမ့်မယ်ရတဲ့မြတ်သုံးယောက်ထွက်လာပြီးတော့ကိုရောကိုရောရထားတဲ့တိပိတိကထားခဲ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 မယူနဲ့မယူနဲ့မယူနဲ့နောက်ဘဝဝါလုံးအစပြန်သိမ်းပါကိုရောထားခဲထားခဲတကယ်ထားခဲ့ရပါပါဗျာနောက်ဘဝလူများပြန်ပြည့်ရင်တော့ပညာတင်ဝါလုံးကပြန်စားရအောင်ပါဗျာအဲ့ဒီခါတိတဲ့လူကညှို့ထောပြောချင်ပြောမှာပေါ့ဟောကောင်းလေးဟောကောင်းလေးအရင်ဘဝကပြိတ္တာသုံးပုံနှုံးပုံဆောင်ခဲ့တဲ့ကောင်းလေးလေခက်ချစ်သားကပြုတော့ဝါလုံးကစပြန်တင်နေရပြီပေါ့ဒီဘဝကပြိတ္တာသုံးပုံဆောင်ခဲ့တဲ့ကိုတော်ပေါ့အာပြုတော့ဒီကောင်းလေးချစ်သားဝါလုံးကစပြန်တင်နေရပြီတိတဲ့ဘဝကလည်းညှို့ထောပြောမှာပါဗျာဒါကြောင့်ပညာမတက်လို့တော့မဖြစ်ပါဘူးတက်ရမှာပါပညာတတ်မှာပဲဘဝကိုထိန်းထန်သိနေအထုံးချနိုင်မယ်အများအကျိုးဆောင်ရွက်နိုင်မယ်ကိုယ်အကျိုးဆောင်ရွက်နိုင်မယ်ကြီးစွာတုံးသဆုံးဖြတ်နိုင်မယ်သို့တော်အတတ်ပညာလောက်နဲ့မပြီးသေးဘူးကျင့်တဲ့တရားလည်းလိုသေးတာဓမ္မဆောင်အတိတ်တဲ့အရွယ်ကစထားမှပူစိအေးရမယ်လေဒါကြောင့်အတတ်ပညာလေးဘွယ်ရရပါစီပါရဂူကြီးဖြစ်ပါစေတဝက်ပဲရှိသေးတယ်တဲ့ပြီးတော့လည်းကိုယ်ပန္နာလည်းမဟုတ်ဘူးဧည့်တယ်အရှင်ပဲရှိသေးတာအမြဲမပိုင်ဘူးလို့ဆိုလိုပါတယ်။စီပိုလေလာမှုအဆက်ပြတ်သွားလည်းမပြောက်ကုန်မဲ့နောက်ဆုံးချင်းကြတော့ခန္ဓာချုံတဲ့ခိုးတဲ့ချုံကိုတည်းမြသုံးရောက်လူရည်တိုက်ခဲဖြစ်စီပြစ်ထားခံရမယ်။ပြီးတော့လည်းခုနဒုက္ခကိရေသာနဲ့ပြန်ကြည့်ပါ။ဟေးဒုက္ခတွေကိရေသာတွေနင်းတို့ကငါပါချောက်ဖို့လို့တည်တယ်ကွာ။ငါ၆ပါးသာဂုံထုနေအောင်ထားတာကွာ။ကြောက်ပါဘူးဗျာ၆ပါးသာဂုံထုကဒုက္ခကိရေသာကထားထောင်တက်နေပါလိမ့်မယ်။ငါကနှစ်ဘွဲတောင်ရထားတာကွာငါထောက်တာကွာမင်းတို့ပါကြောက်ဖို့လို့ဒီမပြောရပါဘူးဗျာထောက်တာလောက်ကိုဒုက္ခကိရေတာကအရေးတွေမထားပါဘူးထားထောင်တန်နေပါလိမ့်မယ်ဗျာငါပါရကူကွာမင်းတို့ပါကြောက်စရာလို့ဒီမပြောရပါဘူးဗျာပါရကူလောက်ကိုဒုက္ခကိရေတာကအရေးတွေမထားပါဘူးဗျာထားထောင်တန်နေပါလိမ့်မယ်ဗျာဓမ္မဆိုတဲ့ဆွမ်းအားကဒုက္ခနဲ့ကိလေသာကိုအပြန်အနာယူနိုင်လောက်စိန်ခေါ်နိုင်လောက်အာပါရဝမဓမ္မကိုရဒီပစ္စည်းဥစ္စာအားနဲ့အတ္တပညာအားဆိုတာကလူရဲ့ခြေထောက်အဆင့်ပဲရှိသေးတယ်ဗျာတရားကြမှာတောင်ပန်းလို့ခေါ်တယ်ရခြေထောက်အဆင့်ပဲနှစ်ကလေးတွေကြည်စမ်းပါခြေထောက်ပါတယ်တောင်ပန်းပါတယ်ခြေထောက်ဆိုတာကအခဲအတန်သွားဖို့လာဖို့နားဖို့နေဖို့လှုပ်ရှားဖို့တုံးတာပါအရေးကြုံရင်ခက်ကတောင်ပန်အားကိုပါတယ်။လောကရန်သူကကဲနေပြင်းမဲ့ထုံနေပြင်းမဲ့ဖမ်းမဲ့စီမဲ့လိုက်လာရင်ခြေတော်နှစ်ဘက်နဲ့ပြေးလို့တော့မလွတ်ပါဘူးဗျာ။ကဲစားဒုစဖြစ်မှာပါဗျာ။ရန်သူလက်ထဲရောက်ဖမ်းမှာပါဗျာ။ခက်ကပါပါတယ်ဗျာ။ဟဲ့ဒီလိုအခါဒီလိုနေရာမျိုးခြေတော်ကြီးအားကိုလို့မဖြစ်ဘူးဟဲ့။ငါတောင်ပန်ပါတယ်ဟဲ့။တောင်ပန်နဲ့ပြန်မှဒီပေးရတော့မှာ။တောင်ပန်နဲ့ပြန်မယ်ဆိုတော့ခြေထောက်နဲ့အာယူရသေးတယ်ဗျာခြေထောက်နဲ့အာယူပြီးကမှတောင်မန်းနဲ့ပြန်ရတာဗျာတောင်မန်းနဲ့ပြန်တော့လောကခဲနေပြတာမမှန်ဘူးဗျာထုံနေပြတာမမှန်ဘူးဗျာဖမ်းမယ်စီးမယ်လိုက်တာမမီဘူးဗျာတော်သေးတာဘောငှက်ကလေးတောင်မန်းပါလို့ဘောခြေထောက်ကြည့်တာအာကိုနေအခဲစားဒုစားဖြစ်မှာရန်သူလက်တဲ့ဒုက္ခရောက်မှာတရားပစ္စည်းတရားတတ်ပညာကခြေထောက်အဆင့်ကုက္ကလနိုင်ငံကြီးကတချို့လူတွေပိုက်ဆံလဲပေါ်ကြပါရဲ့တန်းနဲ့ပစ္စည်းတွေပေါ်ကြပါရဲ့တန်းနဲ့လောကမြင့်ပညာစုံလျောင်းတက်ကြပါရဲ့တန်းနဲ့စိတ်တော့ကရောက်လာရင်စိတ်ဆင်းရဲလာရင်စိတ်ညစ်စိတ်ရှုပ်စိတ်ပြက်လာရင်ဒီအပူတွေဒီအပူတွေဘယ်ပေါက်ကဝန်မှာသူတို့ဘယ်သိမလဲခန္ဓာသတင်းတို့နားမမထောင်ရပဲနဲ့သူများသတင်းလောက်တော့နားထောင်ထားတာပဲသူတို့မှာဒီဘူဒီဘယ်ပေါက်ကဝယ်မလဲမသိဘယ်ပေါက်ကထုတ်ပြရမလဲမသိဗုဒ္ဓဓမ္မနဲ့တွေ့ကြတော့လည်းရှင်းတယ်ဗျစိတ်ညစ်လာတယ်စိတ်ရှုပ်လာတယ်စိတ်ပြက်လာတယ်စိတ်တော့ကရောက်လာတယ်ဟဲ့ဟဲ့ဟဲ့အဲ့ဒါကိလေသာလက်ချက်ဖွာဖက်ကိလေသာလက်ချက်ဟဲ့ဟဲ့ကိလေသာဘယ်ပေါက်ကဝင်ခဲ့တာလဲကွာအပ္ပပမာရတကားပေါက်ကဝင်ခဲ့ပါလေခင်ဗျပမာရတကားပေါက်ကဝင်ခဲ့ပါလေခင်ဗျဘယ်ပုဂ္ဂိုလ်ထုတ်ပြရလဲဟဲ့အပ္ပမာရတကားပုဂ္ဂိုလ်ထုတ်ရင်လွယ်လွယ်လေးပါခင်ဗျစိတ်ညစ်တာကြာကြာညစ်ဖို့မလိုပါဘူးခင်ဗျစိတ်ရှုပ်တာကြာကြာရှုပ်ဖို့မလိုပါဘူးခင်ဗျစိတ်တော့ကကြာကြာရောက်ဖို့မလိုပါဘူးခင်ဗျအ
อาบมาระตะกาปกาทุบไล่ลั่วๆนี้บาครับเนี่ยพุทธธรรมเนี่ยตื้อเดียวบอกว่าเนี่ยนี่ก้องก้องนี่ล่ะถ่าล่ะเนี่ยสิกปุสิกชูสิญญะเนี่ยกุสานันเนี่ยธรรมนี่ล่ะตัวตีถ่าดาโกเนี่ยสิญญะสิกชูล่ะเอ๊ะๆล่ะกิเลสตาแลแช่กิเลสตาแลแช่กิเลสตานี่ไปบอกกันเหงื่อดาเลยปามาระตะกาปกาติติโคไปเหงื่อดาบาครับเนี่ยอ๋อตะติเนี่ยตะกะยะ ตะติตะกะยวนเนี่ยไม่ไปจักเวโกสึกโหเฮ็งเล่นพ่นท่าတော့ปมาระตะกาปกะเนี่ยกิเลสตาတွေဝင်လာတာတိတိခိုးဝင်ကြတာဟဲ့ဘယ်ပုဂ္ဂိုလ်ထုတ်ပြရလဲกว่าอัปปมาระตะกาปกะထုတ်ပြလွယ်လွယ်လေးရခင်ဗျစိတ်ရှုပ်တာကြာကြာရှုပ်ဖို့မလိုဘူးခင်ဗျစိတ်ညစ်တာကြာကြာညစ်ဖို့မလိုဘူးခင်ဗျစိတ်ဆင်းရဲတာကြာကြာဆင်းရဲဖို့မလိုဘူးခင်ဗျအัปปมาระตะกาปกะထုတ်လိုက်လွယ်လွယ်လေးရခင်ဗျ ตรุมาเอโลคันนาตะเรยยาธารามาบ่ฮู้เบ้เป็ดติมะเลยเอยเบี้ยสิทธิ์ติญิดเด้สิทธิ์ติชุบเด้สิทธิ์ติเป็ดเด้สิทธิ์ติปูเด้เดียปูเบ้บอกกะวันมาเลยไม่ติเบ้บอกกะทุบเปยามาเลยไม่ติปูล้นโลปูล้นโลมะคันไหนเนาะเล็งไห้ชอกแท้มิ้นเนี่ยแตกปูอ่ะเนี่ยคงคงไม่ชะจะเด้กูเด็ดติแลคงลงมาติเด้ล่ะ ไอ้ปู่อ่ะคงตาดุขขกิเลสตาเอามาดุถอกไปอ่ะญาณขันไล่ตาบาเนี่ยดุขขกิเลสตาเอามาดุถอกญาณขันไล่ตาเว้ยเฮ้พวาเพดุขขเฮ้พวาเพกิเลสตาเมนูเอามามาดุถอกญาณขันไล่ไปเฮ้งาอบอตัตตะเน้นโนเฮ้จี้มั่วตองนินไล่ตัวอ่ะมารู้อชงไปไล่ไปกว่าอชงไปไล่ไปเทพเว้ยก็ด่าเว้ยเนี่ย ถ้าอย่างนี้ปิสิยะตัปปัญญาดิณคูเนี่ยรู้ว่าเราก็ไม่หลอกได้ล่ะเนี่ยดาวเราหยอกได้ล่ะไม่ใช่แล้วไม่ผิดกูชื่ออย่างแล้วลงอย่างมาตลอดๆนี่อัถัตตังก็ไม่ผิดดิรู้ที่ปั้นได้ไม่ถูกดิแต่ก็ปิสิเนี่ยตัปปัญญาดอมะสุดเลยซ้อนอ้าวก็ตัดผู้ลีกามะญัญญะตาผิดเด้เนี่ย ปิสิอุสาวะเหลิกาถ่องพี่รอตันนะติละภาวนาปันนะยาอองตะเมอัตตปัญญาโหเหลิกาถ่องญั้นสิ้นพี่รอมาทานะติละภาวนาบวชนี่ธรรมะซ้อนอายาอองตะเมรู้บ่ว่าตาตนานี่ด้วยแต่ดุริยะรู้บ่ว่ามาไม่สั่งบ่รู้ชาล่ะอ้ากูตุโลจึงรู้ชาล่ะบ่ด่าผิดมาเนาะกูตุปันนะยาอองตะมา ဘာလို့ပိဿံရှာလဲဘာလို့ပစ္စည်းတွေရှာလဲဗျာစာဝင့်နေရဲ့အတွက်ဘောဗျာခင်များတို့နဲ့ဘယ်နဲ့သာသနာနဲ့မတွေ့ခင်တုန်းကလဲဒီဥဇာနာဇာဒေဇာနဲ့ပဲအချင်းကုန်ခဲ့ကြတယ်သာသနာနဲ့တူတော့လဲဒီဥဇာနာဇာဒေဇာနဲ့ပဲအထွတ်တန်ကြဦးမှာလားခင်ဗျဗုဒ္ဓံတရဏံကိစ္ဆာမိတမ္မံတရဏံကိစ္ဆာမိနဲ့နေတဲ့ပုဂ္ဂိုလ်တွေဘယ်နဲ့ပိဿံရှာတာစာဝင့်နေရဲ့တို့လို့ပြောရတာလဲခင်
ဒီကမလို့ဘူးလားလုတ်တယ်လုတ်ပေမဲ့စာဝင်နေရည်ဒီဒါနတိတာဘာဝနာပေါင်ဝင်သောစာဝင်နေရည်ဒါပြရမယ်စီပွားရည်ဒီဒါနတိတာဘာဝနာပေါင်ဝင်သောဓမ္မပေါင်ဝင်သောစီပွားရည်ဒါပြရမယ်လူမှုရေးဆိုတာဒါနတိတာဘာဝနာပေါင်ဝင်တဲ့ဓမ္မပေါင်ဝင်တဲ့အလုတ်ကြတာပြရမယ်စာဝင်နေရည်ဟာစကားတစ်ခုလုတ်ပြီးတော့မှပန်းနာလုပ်ရမယ်အရာမဟုတ်ဘူး ဒီတော့ဓမ္မဆွမ်းအယအောင်တက်ဖို့လို့လေးပါအဆင့်ညာအဆင့်သာရှိတယ်။အဲတော့ပိုက်ဆံရှာတာဘာလို့ဖို့ရှာတာလဲဓနတိတာဘာဝနာကုသိုလ်တွေလိုချင်လုံးလို့ရှာတာလူနဲ့ပိုက်ဆံပေါင်းလိုက်ရင်ဓနတိတာဘာဝနာအကုန်ရနိုင်တယ်။ပစ္စည်းပါလို့ရှာတာလဲကုသိုလ်လိုချင်လုံးလို့ရှာတာလူနဲ့ပစ္စည်းပေါင်းလိုက်ရင်ဓနတိတာဘာဝနာအကုန်ရနိုင်တယ်ယရနာတို့သားတွေပဲဗျ။ မိသားစုဒီဘာလို့နေစဉ်ကြွေးရတာလဲကုသိုလ်ကျင့်လုံးလို့ကြွေးတာပါအာအဖြစ်မှန်တယ်ဗျာဘလို့ပေါ်ပါတယ်အဖြစ်လေးကြီးချင်းချင်းလေးနော်အပူလဲတက်တာလိုက်တာဝန်ထုတ်ကလည်းပေါ်လိုက်တာမိသားစုဒီကိုလေးလံနေအထုတ်လို့မမြင်တော့ဘူးဗျကုသိုလ်ပြုဖယ်လို့မြင်တော့တာပါရမီဖြစ်ဖြစ်တယ်နိဗ္ဗာန်အတူသွားအတူသွားဖြစ်တယ်ဓမ္မကျင့်ဖို့ကျင့်ဖြစ်ပြီတန်တရာတို့ကမှသူတို့နဲ့ကိုယ်နေပါ ကံကျင်းဆုံးလို့ခဏလေးလာတွေ့တာအချင်းတိုင်းဒုလန်းကိုလန်းလန်းခွဲမှာဤကံပါအဲဒီတော့မခွဲရသေးခင်လေကုံရုံပြီးတော့ပင်ပန်းခံရှားရဖွေးရကြွေးရမွေးရစောင့်ရှောက်ရ
အချင်းတားလို့လမ်းခွဲကြတဲ့ယူကျုံမရတော့ကမိတယ်ပရိဒီဝါမိတယ်တောက်လောင်းနေကြအောင်မယ်ဆိုရင်ရတော့သူတို့နေကိုနေတွေ့ရတာဘာကျိုးရှိလို့လဲဗျာအဲ့ဒါကျိုးတင်တွေ့ထားဖို့ပေါ့ဗျာကိုတို့ပြုဖို့တရားကင်ဆွဲအောင်ရမြဲဖို့ဗျာတော့တရားဆွဲတာပို့လို့မှာပေါ့ဗျာကိုကိုကိုလည်းတရားဆွဲပါတရားဆွဲဟာအမှုလုပ်တာတို့တာမဟုတ်ဘူးနော် တရားကင်ဆွဲပါတရားပောင်းဝင်အောင်ညာလို့ပါသာရသမီးတွေအများတရားဆွဲပါတရားဆွဲဟာအမှုလုပ်တာတို့တာမဟုတ်ဘူးနော်တရားကင်ဆွဲပြီးတော့ဒါနပြောင်းကျွေးစမ်းပါဒီလသမာဓိဝိပဿနာပေါ်ကျွေးစမ်းပါအဲ့လိုတရားဆွဲပါလို့ပြောတာသာသမီးတွေတရားဆွဲပါတရားကင်ဆွဲပြီးခါမှကျွေးစမ်းပါကွာဓမ္မလူသားတွေပဲယရနာလူသားတွေပဲဗျဒါကြောင့် ဓမ္မဆွမ်းအားကိုရအောင်ယူရမှာဒါကြောင့်အတက်ပညာနဲ့လူအားကမလောက်သေးတဲ့ဗျာဒါကြောင့်တတ္တရအားအစင်းမြင့်လူဒီသာတည့်ရောက်နိုင်တဲ့ဓမ္မဖြင့်အာယူတဲ့ဓမ္မအားအဲ့ဒါကိုဆက်တည့်ရမလားဓမ္မဆိုတာဘုနာပြောတဲ့ဒုက္ခကိလေသာအဓိကအပြင်ကိလေသာကိုတတိဝရိယနဲ့ ကံခွာတင်းချုပ်ပယ်ရှာအနယုလုံးမနဲ့အားလဲပေါ်ရမယ်အဆိုးကိုနေနေတဲ့အားပါဒီခန္ဓာအကြောင်းမျိုးကောင်းတဲ့ရပိုင်ခွင့်နဲ့အများကြီးရှိနေတယ်အဲ့ဒီကောင်းတဲ့ရပိုင်ခွင့်ဒီကိုညာနဲ့ပေါ်အောင်ပေါ်တော်ပြီးတော့ရယူနိုင်တဲ့အားလဲပေါ်ရမယ်အဲ့ဒါအကောင်းဖြည့်သွင်းတဲ့အားလို့ခေါ်တယ်အာနှစ်ချက်ပေါ်မှဓမ္မအစစ်ပြောရခုနပြတဲ့တတိပညာဥဆောင်ရမယ် ဘယ်ပေါ်နေပါဦးတည်ရမယ်ဓမ္မပါရမီအနှစ်ဓမ္မအစစ်တွေဖြစ်မယ်ဗျာခန္ဓာသရင်ကတော့ကောင်းကောင်းကိုနားထောင်ဖို့လိုပါဗျာခန္ဓာသရင်စာလည်းပဲတေချာကိုဖတ်ဖြစ်အောင်ဖတ်ဖို့လိုလိမ့်မယ်ဗျာဓမ္မဆွမ်းအားကဒီခန္ဓာကိုအကြောင်းကိုထုတ်ရမှာဗျာအပြန်အခွန်ကြီးပြန်ရမှာမျက်နှာတအားငယ်သွားမယ်ဗျာခင်ဗျာသာသနာနဲ့တွေ့ခဲ့တယ်မဟုတ်လား ဟုတ်တယ်ကျွန်တော်ဗုဒ္ဓဘာသာဝင်နာမည်တော့ခံခဲ့တယ်။ဘာရခဲ့လဲ။ဘာမှမရပြီ။ဟိုဒါနာရာတိတာနေပဲပြီးသွားတာ။မရှုံးဘူးလား။ရှုံးတော့ဘာတတ်နိုင်တော့တလဲ။တရားကြီးတရုံတယောက်ကဓမ္မနဲ့မေးမယ်ဆိုရင်အဲ့လိုဖြစ်ခြင်းပြမပေါ့ဗျာ။အပြန်အခွန်ကြီးပြရမှာ။အဲ့တော့ဇွန်အားအနှစ်ကိုယူရမယ်။ဒါကြောင့် အဲ့လိုမူနှစ်ချက်မူသုံးချက်နဲ့စုထားတဲ့ဒုက္ခကိလေသာကိုအပြန်အနိုင်ကိုစိန်ခေါ်နာလောက်အောင်အားပါတဲ့ဓမ္မဆွမ်းအားများကိုဓမ္မအားလို့ခေါ်ပါတယ်။ဘဂဝန္တနာတွေရောထွေးလုပ်တဲ့အရာကြီးကကိလေသာဝန်ရံလေတရားမဝင်တဲ့ဓမ္မဆွမ်းအားတွေပါတရားမပါဝင်ဘူးလို့ဆိုလိုတာပါအရေးကြုံအားကိုရလာအောင်တရားမပါဝင်ဘူးတဲ့ အဲ့တော့မုန်းချက်မုန်းသုံးချက်နဲ့လှုပ်ထားတဲ့ဒါနဆိုတဲ့တရားဝင်ဒါနဖြစ်ပြီဗျ။နောက်ပြီးဆုံးကိုသားသမီးကြွေးတာတောင်အလူပွဲကြီးတွေထီအောင်ကြွေးတာနေပြီဗျ။သားသမီးနဲ့မိမိတို့ကြားမှာပါများချားထားလို့ဘာအခက်အခဲကြောင့်ဒါနမဖြစ်ရတာစစ်စစ်ကြည့်ပါဦး။ဒီပြန်ဟာမဟုတ်ဘူးဗျ။တန်ရုံးရှင်ဗျ။တရားမနာရတဲ့ပုဂ္ဂိုလ်မှာတန်ရုံးရှင်ကိုမေတ္တာထင်နေတဲ့တည်းဗျ။ တန်ရုံးရှင်ချစ်တာမေတ္တာချစ်လို့ထင်နေတဲ့တည်းဗျ။တန်ရုံးရှင်ကကိလေသာဗျ။ဖွားဖက်ကိလေသာပါပဲ။တွာကံလန်ခံထားလို့ကုသိုလ်လမ်းကြောင်းကပိတ်နေတော့တာဗျ။ကုသိုလ်တွေကိုတမြတ်တက်သူတို့တိုက်တာဒီတန်ရုံးရှင်ဗျ။ကုသိုလ်တွေကိုတခိုးခိုးသူတို့ခိုးတာဒီတန်ရုံးရှင်ဗျ။တန်ရုံးရှင်ကကုနာကိလေသာသူ့နိုင်တဲ့အင်အားရှိကြတယ်တတိလေ။တတိနေဝရိယတွဲတို့ကံခွာထင်းချုပ်ဖယ်ရှားအနာရောလုံးမ အလွန်ကောင်းမြတ်တဲ့မေတ္တာအစစ်ကလေးကိုပေါ်ထုတ်အစပ်တွန်းလိုက်ရတယ်ဗျရတယ်ဗျမလုံလို့တာမရတာတကယ်လို့ရင်တကယ်ရတယ်ဗျမေတ္တာပေါ်လာပြီဆိုရင်မေတ္တာတိဒါနကိုလေးမျက်စိတဲ့တိလာကိုခံပါစေတဲ့သမာဓိကိုဖွံ့ဖြိုးစေတဲ့ဝိပဿနာဉာဏ်ကိုပွင့်လင်းစေတဲ့ကုသိုလ်အကုန်လုံးရတော့တာဗျပြီးတော့လေတရဏဂုံလေးများစောက်တည်ခိုင်းရင်ပေါ့တာရီတဲ့သမီးလေးတွေတရဏဂုံစောက်တည်ခိုင်းရင်ဇာတ
ဒီလိုကိုစေရနာသုံးနံတက်တံပြတ်ချမ်းပြီးပေးမယ်ဆိုရင်အစအသိဉာဏ်ကျိုးပေးတဲ့
ဌာနစရေကောင်းမှုတွေရတယ်တဲ့ဗျာခန္ဓာတရင်နာမထောင်မနဲ့သာသမိကြွရတာဗျာရှုံးလေဗျာအစအတင်ချေရှုံးလိုက်တာဗျာခန္ဓာတရင်ဇာတိမဖတ်ဘဲနဲ့သာသမိကြွရတာရှုံးလိုက်တာဗျာအစအတင်ချေရှုံးလေဗျာအစတသိန်းလည်းမကပါလားအစတသိန်းလည်းမကပါလားတရားကိုသာသမိကြွရတယ်ဌာနတရားကိုကြည့်ဖို့ဓမ္မဆွမ်းအားပေါင်းဝေးအောင်ကြည့်ဖို့လိုမှာဗျာ တိလသမารိဝိပဿနာပေါင်းဝင်အောင်ကြည့်ဖို့လိုမှာဗျကိုကိုကိုကြည့်တော်လဲတိလသမารိဝိပဿနာပေါင်းကြည့်ကြဖို့လိုမှာဗျစောစောကပြောတယ်လို့ပေါ့တတိညာလည်းထဲရောက်သွားရင်တရားပေါင်းမဝင်တဲ့အလုံးမိမိတို့မှာဘာမှမရှိတော့ပါဘူးလို့ကိုကိုကိုကြည့်ကြလဲတိလသမารိဝိပဿနာပေါင်းဝင်တဲ့အလုံးပါသာသမိတွေကြည့်တာဒါနတိတာပါဝနာပေါင်းဝင်တဲ့အလုံးပါ ငါတော်ဝန်ထမ်းတဲ့ယုံကိစ္စတရားတိလသမารိဝိပဿနာပါဝင်တဲ့အလုပ်တွေပါဇီဝရဲ့လုပ်တရားတကယ်တော့ဒါနတိတာပါဝနာပါဝင်တဲ့အလုပ်တွေပါအဲ့လောက်ကုသိုလ်ရခွင့်အခွင့်အရေးအပြည့်အဝရတဲ့နေရာမျိုးမှာလူလာဖြစ်ကြတာဗျာဗုဒ္ဓကိုပူဇော်ရတဲ့အဲ့လိုလက်တွေ့လုပ်တဲ့နေပူဇော်ရမှာဗျာလက်တွေ့လုပ်တဲ့နေလက်တွေ့ကြရဖြစ်ကျင်ကြိုးစားပြီးမှပူဇော်ကြရမှာဗျာ ဗုဒ္ဓသံဃာတက်ကောင်းလည်းနေနေချင်းကူယူကြပါဗျအဲ့လိုကိလေသာစိန်ခေါ်ပြီးကမှလှုပ်ထားတဲ့ကောင်းမှုကုသိုလ်များဆိုရင်တော့ဒုက္ခနဲ့ကိလေသာကိုအပြန့်နိုင်ပြီလေဟေးဒုက္ခတွေဟဲ့ကိလေသာတွေနင်တို့ကမှာပါကြောက်ဖို့လိုသေးလေကွာဟောဒီမှာကွာမေဖို့နေပါဦးတဲ့ဒါနကိုတိတိကျကျလှုပ်တာဟေးသာသမိကြွေးတာတော့တို့ကတန်ရိုးစင်နဲ့ရှုပ်ရှိခံကြွေးဘူးဟာမေဖို့နေပါဦးတဲ့ကြွေးတာဈေးဝယ်တာအမ
เฮ้ยเสียงน่ะมาทำไมไม่ยอมพูดว่าอัตเรียนอันนี้ลูกเขยอะไรทำไมสอนอาจารย์ของเราอย่างนั้นเด็กกว่าเมนูกบ้าเจ้าบุรุษเด็กกว่าเราดูกันในกิจตาเจ้าบาบีกันยังจีนเราโน้ตสอบไปบ้างไม่กันยังจีนเราดูสอบไปบ้างไม่กันยังสอบไปบ้างไม่กันยังอาบะเด็กเกออาบะเอริดดรามาจะมาเด็กเกออาบะทุกข์ก็สิงค์คนนั่นเราอาบะก็มาอาเสปะ กิเลสเอาสิ่งของนั่นเราอาบะมาอาเสปะถ้าอย่างเดียวมาปาลูกขันดาฉันตามมาปีวะเดียวมาบาดินลุมาบาดินสีเดียวเดียวทุกฉันตามส่งได้บ่าวอาเจ้ามันจูนยังเหรอสอนอาสมโยงยาต้องมันจูเรงเงี้ยเนี่ยบามันทุบ่าวละ กิเลสดาวทุกข์ดาวทุกข์ดาวอันยังขันยาอีเดี๋ยวสอนมาปฏิบูปิสิเนอาจารย์ปัญญาพอเรียกจะว่าเราเนี่ยรู้ลงเนี่ยโน้ปิเนี่ยทุกข์กิเลสดาวดูท้อยมาบ้าอันนี้ละสิมีเอียบาบุอันนี้ละสิมีเอียบาบุนาวีละสิเอียมาบ่าวบาบุกิเลสดาวทุกข์ดาวทุกข์ดาวอันยังขันยาอี ตัดที่เสียท่าปัญญาปวายเลยแต่ยาจิ้นจันรูดตองบังเอกันสังอาปีตัดที่ยันเสียท่าไปดอกคุณะทุกข์กิเลสตาทัวเป็นกิเลสเราในนี้บิดามาอสุวรรณในนี้เนี่ยอะไรก็องพอเลยยันเนี่ยที่ข้าน่าจะจงพิบิดาของเนี่ยยาเป็นกันเนี่ยยาองเลยไปพอโตยาอยู่เลยอะไรอสุวรรณในนี้เนี่ยอาการพิบิดาเนี่ยอาสุเรอะไรวะยาองอยู่ท่าเย่เด็กเด็กตองบังมา ตัดที่เสียท่าปัญญาปวายเลยแต่ยาจิ้นจันรูดตองบังเอกันสังอาปีกิเลสตาแท้ทุกข์แท้เมียนแท้เปียนในอีทุกข์อภวาเลยล้อมบ่ไหนบีกิเลสตาปวายเลยล้อมบ่ไหนบีกิเลสตาล้อมบ่ไหนกิเลสตาน่าเลยที่จะเจตนาเมียวจงเนี่ยเสียเมียวจงเนี่ยอภูเมียวจงเนี่ยบ้านไหนอยู่บ้า กิเลสตาแท้ทุกข์แท้เมียนแท้เปียนในอีอสุโกนัยอกาวไปจังไก่อีฉันอีเทียไก่สวยเอาเมียเมตุเกเอาเมียอีบ่เทียเอาเมียผู้เสียยาจังเนี่ยยาตาลีเลยไรสุจามะเทียมะปาลูกขันดาฉันตามะปีวะ อาตาวจุญญะไม่อัลลาห์สัมอาสงชงยะ
Kilita ao. Tukha ao. Tutau anyan kaya i. Tadi shita. Inya puava. Tadi shita. Inya puave. Daya chinchan. Lutauban. Ikansan api. Kilita te. Tukha te. เย็นเจตยานัยอิอสุโกนัยอกังไปจังไกอิจังอิเตยมะปาลุกขันธะชันตะมะปิวะอะตองจูญะเมอัลลาสวาอสงสงอิ กิเลสอทุกขะอทุกขะทุฏฐอัญญังขันยะอิทุกขะอัญญังขันยะอิตติสิทธะปัญญาปวายะปัญญาปวายะเตยจินจังเตยจินจังลุตตังปันลุตตังปันเอกันสังอปิเอกันสังอปิอิเลสอทุกขะอทุกขะ เมตตปัญญัยอิเมตตปัญญัยอสุโกนัยอสุโกนัยอกังไปอกังไปจั่งไกอิจังอิจั่งไกอิจังอิได้อย่างเตยไกสวยอ่องยะเมสรจั่นต้องโลยะเดทุกขะกิเลสอาเปญอนายุสิ้นขอภิกขามะตติสีหาทาตูษาภิเจนทาเดสวนอาเมียโกธรรม อาโลกขอบาเลยเปียเอ้อเราเนิสินเนิสินเตยะเตยะกูตะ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 เราตําพุทธาถาพี่แล้วพี่เจ็บตัวบ่ลุ้มเลยเปียอธุอเยจิตาก็တော့ကိုယ့်ရဲ့ခန္ဓာကိစ္စနဲ့ဓမ္မတပါးတဲ့ပေါင်းမိဖို့ကတော့အရေးကြီးဆုံးပါပဲဗျတရားနာကြတယ်ဒါပဲဗျအာချိန်စောင့်နေတော့ဘုရားနာရာတေတာလက်ဥမှာပဲเนาะဓမ္မဆောင်းအားကိုတော့ဖြည့်ခြင်းဖြည့်မယ်ဖြည့်ဖြည့်မယ်မဟုတ်တော့ပါဘူးဗျ ตัวอาเนี่ยမျိုးမှာမဟုတ်တာဗျအဲ့တော့ခန္ဓာကိစ္စကိုတရားနဲ့တွဲမိဖို့ကအရေးကြီးဆုံးတတိအမျက်ကန်ထားဖို့ပဲလိုမယ်ဗျအလုံးရှုပ်တယ်လို့ရောင်းပြီးတော့မပြောမိပဲအလုံးများတယ်လို့ပြောရင်တော်ပါအလုံးများတော့ကုသဝင်ပေါ့များတာဘောလို့အတက်စီရပြောနိုင်အောင်လဲကျိုးစားပါကျွန်တော်ကျမတို့ကအလုံးများတယ်အလုံးများတော့ကုသဝင်ပေါ့တွေပေါ့တာပေါ့အဲ့လိုဝန်တာစီရအတက်စီရပြောနိုင်အောင်ပါလို့ပါ ဒါကြောင့်ဘုရားကိုဓမ္မဆွမ်းအားနဲ့ပူဇော်ကြတာဗုဒ္ဓသဘောကြဗုဒ္ဓအလိုကြပေါ့ဗျာအထူးအပြီးတော့ဆင်းရဲကတင်းလွန်ခြင်းရနိဗ္ဗာန်အထိဥတ္တေကြယုံပေါ့ဗျာဒါကြောင့်ကတ္တပုံညာတံပြုအပ်ပြီးသောကာမှုရှိသည့်အဖြစ်ကတ္တပုံညာတံတရားကင်ဆွဲလူအောင်ပွဲဖို့တရားကင်ဆွဲအောင်ရမြဲဖို့ကာမှုတိုးချောင်းတရားကောင်းဖို့ ปันติตะพะยาอัสสาชีผ่องทั่วปัญญาชีดูรกองโตติปะทันตันติมิตรณะลงอลาสงภิเศษเปียงจิตากองสวามะตวยชี้มั่นดอมูจะเลกงตริอาตุอีโตเรนติยะไกญซวยอองยาเมสูเรบวะต้องจะเตยจานาจะเรธรรมตมนะมงคลานิกองมูซ้อนอะเมเตยะ 2 จอก เบยาทุกข์ทินรวญญ์จะอยู่กองอยู่ชันตาญาจีบาตุเตปิสงจะปีเลยจัญจันมัมมาชันจันตาตาอาโกเสียบวชอเนกโกบันอาอเสญญาโกอสูฤเตงารุกะตะแลอุเสียเมเฮโลตติวริยะเนสิกโกมองเต็มปิรเตยะเตยะโกตะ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 เราตําโพทาภินิเสนตูบวลาอุโจษะภิเจนสุซ้องอาตุนันเลยจะเลย อปุโพธะเตลุโลกะธรรมเตยะซ้องอาภิญตะโบะหลงติญญ์แยกเจเอจันสวะเนนัญญะภิอสุขะตินโลเมยะอกองซงภิเตนิพพานชันตะโลกุโตอะจิญอะลิญญะโตอะติญญ์ภิญอรหัตตะโบะบ่เมหมอปิเลยะเลยไนญะปาสิกงตะรีอาเมน